ကိုယ်တော်ဒီလာတော်ပြတ်တွေကိုတာတုကံကတ္တဝါပြင်းမြန်စွာပြည့်၍အပမတိနာမမေမလျော်မဖို့မဆံပြင်းမြန်သောတတိတရားဖြင့်သဗ္ဗကိစ္စဏီအလုံးစုံသောပြည့်ဝေကိစ္စမန္တမြတ်တော်ကိုသမ္ပတိတကုသီကောကပြည့်စုံအောင်အထုတော်ပူနိုင်ကြပါစေကောင်းတည်း အလုံးပြန်ဆိုင်အောင်ဒီနေ့သံဃာတော်ပြည့်2569ခုနှစ်ကောဇာတက္ကရေ1385ခုနှစ်ဒုတိယဝါဇုလ25ရက်ရှစ်ဆယ်9ခုနှစ်တတိယဝါဇုလ25ရက်ရှစ်ဆယ်9ခုနှစ်ဒုတိယဝါဇုလ25ရက်ရှစ်ဆယ်9ခုနှစ်ဩဂုတ်လ9ရက်ဘုဒ္ဓဟူးနေ့ညရဂုဏ်တိုင်းမြေသာကြီးတက္ကုညွတ်နဲ့မြန်လန်း8မိုင်6ဘလုံးမှာရှိတဲ့ရတနာဝန်ကြီးအကြောင်းတိုက်တွင်မှ ဒီနေ့ညဓမ္မဒါနတရားအရမတ္တဒါနပြည်နိဗ္ဗာန်ဒုဖြစ်ဦးဇင်းတို့ဓမ္မပရတဏ္ဍာရီဆက်လက်ပြီးတော့ဟောကြားနာကြရအောင်ဓမ္မပရပုပ္ပဝတ်မှာရှိတဲ့ကာရဏဗတ်40နဲ့4နဲ့49ပထဝီကထာပတုဒ္ဒပင်စသဒ္ဒဘေကဝတုတဲ့ပထဝီကထာပတုဒ္ဒပင်စသဒ္ဒဘေကဝတုမြန်မာလိုတော့ ยีจีอาจารย์ပြောဆိုတော့ယဟန်တော်များအကြောင်းယီจีအကြောင်းပြောဆိုတဲ့ယဟန်တော်5ယံယီจีနဲ့ပတ်သက်ပြီးတော့ညဉ့်ညံ့ကောင်းရပြောကြဆွေးကြတဲ့ယဟန်တော်နဲ့ပတ်သက်ပြီးတော့တရားတွေကိုဘုရားရှင်အတရားဟောလိုက်တယ်။ဘောဇဉ်ဒီနေ့အကြောင်းမှဖြစ်နေတဲ့တွေ့ကြုံနေတဲ့အနေအထားနဲ့ဆိုင်တယ်။ဒီကြောင်းဆရာလေးတွေဦးဇင်းလေးတွေတိုက်ဆိုင်တယ်နော်။သာသနာ့ပြည်ဘယ်သူကညွှန်မယ်ကြီး။ဘယ်သူကမင်း
ရန်တော်900ညညာတော့တို့ဒီမှာဆရာလေးတွေသိမရှိတော့340ပဲညညကြီးတေကောက်ဘယ်လောက်ရှိတယ်တေကောက်ပြီး200ပတ်လဲကျော်ပြီး200မရှိဘူးစသည်ဖြင့်ပေါ့ပြီး200ပတ်လဲကိုရဲတော့မသိဘူးပြီး200ပတ်လဲတေကောက်နော်စသည်ဖြင့်အဲ့လိုညင်ရခုံရကျရနာအောင်မြင်မှာဦးဇနကျောင်းမှာသာသနာ့ကြီးလူမဲ့ဆိုလို့ရှိရင်ဘယ်လိုအကျိုးရှိတာကျောင်းတစ်ကျောင်းမှာရောက်သွားပြီဆိုလို့ရှိရင်ဘယ်ကျောင်းမဲ့ရောက်ရောက်စွန့်လူလို့ရတယ်သင်္ကန်းလူလို့ရတယ်ကျောင်းဆောက်လူလို့ရတယ်စွန့်သင်္ကန်းကျောင်းစီပစ္စည်းလေးပါပဲနေရာမဆိုကြိုက်တာလူလို့ရတယ်သာသနာ့ကြီးကတော့လူဖို့မလွယ်ဘူးကျောင်းမှာကျောင်းတဲ့အခိုက်တွေးတွေ့ကြမယ်ဒီသူဆရာလေးတွေလည်းနဲ့သူပြောကြတယ်ဟာဒီနေ့ဆိုရင်ကိုအောင်တို့မချုံမာတို့ကဧကဝဲ့ဒီဧကဝဲ့လာလူတွေဟာတချို့တွေဆိုလို့ရှိရင်လည်းသူတို့အတွက်မြေမကြံပါဆိုလို့ကြိုတင်ပြီးတော့တန်းပြီးတော့လျှောက်ထားကြတယ်။တောကုသလစာလီတို့တော်ကြီးခိုင်တို့တောစီကဝရီတို့တော်ကြီးကြီးတို့ဆိုင်သူတို့တဤကလာဤကဝဲလာတို့စဉ်းစားနေနော်။သာသနာအတွက်သူတို့နှစ်သိန်းလေးသောအထူးရှိတဲ့ဤမဟာပရိဝီမြေကြီးကိုတည်ထားပြီးတော့မဟာပရိဝီမြေကြီးလိုရတာဦးဇင်းတော်ကိုလူလိုက်တဲ့အတွက်တိတ်သဘောကျ။အချိန်ကာလကြီးကြာလာရင်တို့ရကြံနိုင်ပြီးတော့မှလေပြီးတော့မှဆိုတော့ဘဝတွေချာသွားရင်ပြီးတော့အဲ့လိုပြီးသွားတဲ့အခါမှာညီကြီးကိုတက်တည်ချူပြီးတော့ညီကြီးတူလာတာဆိုတော့သူဘုရားပါရမီဖြည့်ခဲ့တာကုသိုလ်ကောင်းမှုတွေဘဝများစွာဒီတင်ချင်တဲ့ကဘာတည်းဖြည့်ခဲ့တာသူများမတည်ရင်နေတဲ့ညီကြီးတည်တယ်တဲ့ဆိုပြီးတော့ညီကြီးကိုတက်တည်ချူပြီးတော့ညီကြီးကိုလက်ကလေးနဲ့ထောက်တော့ညီကြီးကိုလက်ကလေးနဲ့ထောက်တော့ညီကြီးကိုပါဠိလိုဘုံမိတဲ့လက်ကလေးနဲ့ထောက်တာလက်ကလေးနဲ့ထိတာကိုဖတ်တာဘူမိဖတ်တာယုတ်ွားတော့တို့ကြောင့်ယုတ်ွားတဲ့ကြီးကြီးလက်ကလေးနဲ့ထောက်တာလည်းအဲ့ဒါဘူမိဖတ်တာမာနအစရှိတဲ့ပုဂ္ဂိုလ်ရာလာပြီးတော့အန္တရာယ်ပြုတော့ညီကြီးကိုတက်တည်ထူပြီးတော့သစ္စာဆိုနော်ဘူမိဖတ်တာအဲ့ဒီအခါမှာမာနအစရှိတဲ့အပြင်းအယံကိတ္တာအစရှိတဲ့အပြင်းအယံကိုအောင်မြင်ပြီးတော့အဲ့ဒီနေ့ပဲနေမွေမိမမနက်ညံအောင်နဲ့ယေဟောယံမဘုဗ္ဗေနိဝါသနုတ္တိညံရတယ်။တန်ကောင်ယံမဒိဗ္ဗစကုညံရတယ်။ဘုသောယံကြတော့ဥတီအားအသွင်ပြညံရတယ်ဆိုပြီးတော့ဘုရားဖြစ်တယ်။တို့ဘုရားဖြစ်တာဘယ်နေလဲဆိုရင်တရားသုံးခုနဲ့ပစုံလာပြီ
ကဆုံးနာမည်တွေညနေဆောင်မနက်လာပြီးတော့နောက်ရှက်တော့ဒုဗျာရေကြီးကိုတက်တည်ထိလိုက်ဒီရေကြီးပြီးတယ်နော်ဘုရားရေကြီးတက်တည်သူ့လိုသူ့ဆရာကြီးဆရာလေးတွေလည်းသူ့သာသနာတော်အတွက်သာသနာ့ရေကြီးထူထားတာရေကြီးတက်တည်ထူပြီးတော့ဝတ္တုံတည်းဤမြေပန်သူတိလာချုပ်လည်းတက်တည်မှုဒီစီတော်တက်တည်မှုရေကြီးကိုတက်တည်ထိလိုက်တာအထူးကောင်းနော်ကလာကြရင်တော့ဘယ်လိုမှမဆိုတို့လည်းမိပါပဲနိအားလုံးမိကြပါဘူးရေကြီးသက်သေထူတာတော့မမိတော့နောက်အမြတ်ဝီဝီဆုံးဆုဆုံနေကြတာသတိလေးတော့အထူးရှိတော့ဤမဟာပရိရေကြီးပြီးအချိန်ကာလကြာမြင့်လာရင်အကယ်၍ဒီကုသိုလ်များကိုမိလျော့နေခဲ့သည်ရှိတော့သတိလေးတော့အထူးရှိတော့ဤမဟာပရိရေကြီးပြီးတက်တဲ့အရာ၌ဒီပါစေတာဒီစေတာဆိုပြီးတော့ဒီလိုဆိုကြတာတို့ကတက်တဲ့ထူုံနေမဟုတ်ဘဲနဲ့ရည်ကြီးကိုပါလှူထားတယ်ဆိုတော့ကုကုတို့အတွက်ကိုအထူးဝမျက်ွက်ကောင်းတာပေါ့နော်တတူเจ้าမှရှိတဲ့ဆရာကြီးဆရာလေးတွေတန်ခါတော်တွေတို့အောင်မြင်ရဲ့ယောဂီတွေတက္ကရာမတီနဲ့တချို့သာသနာ့မြေပောင်းဝင်ကြကြလို့ကုံတော့မဆုလို့တဲ့ကုံတော့လို့ရှိရင်မလူအောင်မဆုလို့ဆိုပြီးတော့နှမ်းပြီးတော့ရှောက်ကြတယ်အဲ့ဒါလေးတွေဒီနေ့ရှောက်ကြတော့ဒီနေ့တရားဘာဟောရင်ကောင်းမလဲလို့စဉ်းစားနေတဲ့အချိန်မှာဓမ္မပဒကိုဖတ်လိုက်တော့ဓမ္မပဒမြန်မာပြန်မြမပြန်ရဲ့ဒုတိယအုပ်စာမျက်နှာ19မှာရေးထားတယ်။ရေကြီးအကြောင်းပြောဆိုသောယဟန်ခါရတို့ဝတ္ထုတဲ့။ပါဠိလိုတော့ပထဝီကထာမတုတ္တပင်စတ္တဘိက္ခုဝတ္ထုတဲ့။အမဲတိုက်ဆိုင်တယ်ဟာဆိုပြီးတော့ဒီနေ့အဲ့ဒီရဟောပေါ့ပေါ့နော်။တရားကောင်းစီတော့ရေကြီးအကြောင်းပြောဆိုကြသောယဟန်တော်များအကြောင်းဓမ္မပဒကရဏဘတ်24 25ဒီတရားဟောကြရအောင်ဒီတရားမဟောမီအနန္တနန္ဒဘာဝရှိခိုးကြကုန်စုဆိုဗုဒ္ဓကောင်းတော်မင်္ဂလာမျိုးပူဇော်မြတ်လို့ရှိခိုးပါ၏ဗျာဓမ္မကောင်းတော်မင်္ဂလာမျိုးပူဇော်မြတ်လို့ရှိခိုးပါ၏ဗျာသံဃာကောင်းတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာမိဘကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာဆရာကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာသာရောနှလုံးပြောအကြောင်းတော်ကောင်းအပေါင်းတို့သာရောတရားနာတိကြပါရဲ့များတကာမပေါင်းတော်ကောင်းတို့ဒုံမင်းတရားချက်ခင်စိတ်ကောင်းဝိညာပါရဲ့ဆိုရဲတင်တော်စဉ်ပြိဿအပေါင်းတို့သည်ပိဇာနန္ဒကုဏံဘုရားကောင်းတရားကောင်းသံဃာကောင်းနှင့်မိကုံဖောက်ကုံဆရာသခင်ကျေးဇူးရှင်တို့၏ကျေးဇူးတော်အစုံကုန်တော်အနန္တတွင်ကုန်ဝန္ဒထာတိစေတိတိုင်းညစဉ်ညတိုင်းအဲ့တော်လည်းတလူရင်းတမရဲ့ယူတည်စွာရှိခိုးလိုက်ကြကောင်းရာတတိအဲအလုံးချက်တဲ့အရိယာဘုရားထံကြီးတော့တရားနာကြရအောင်ဤကြီးအကြောင်းပြောဆိုကြသောယဟန်တော်များအကြောင်းတဲ့ကာတနပတ်24နဲ့25မှာရှိတယ်ကောဤမံပထဝီဝိသေတတိယမလောကင်္စဤမံသတိဝကံကောဓမ္မပဒံသုတိတိတံကုသလောပုပ္ပမိဝါပဇိတတိဘိကဝေယံတော်မြတ်ဥရှင်သာတို့ကောအဘေသူတိပထဝီဤအတ္တဘောတိဟုသောပထဝီတကဝါမြည်ကြီးကိုဝိဇိတတိဉာဏ်ဖြင့်ရွေးချယ်စီစစ်လက်တတ်၏ဘိကဝေယံတော်မြတ်ဥရှင်သာတို့ယမလောကင်္စအဘေနိဗ္ဗာန်တိဟုသောယမလောကကို၎င်းသတိဝေကေနတ္တတကဝါသောဤမံလောကင်္စဤမနုဿတုဘဝတုကုံလူလောကကို၎င်းကောအဘေသူတိဝိသေတတိထိုးတွင်း၏တိနိုင်ပါအံ့ဤဘေကဝေယံတော်မြတ်ဥစ္စေသာတို့သူတိတိတံငါဖျံကောင်းစွာဟောအပ်သော
ဒီဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်တဲ့ကဲ့သို့ကောဘေသူဒီဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်တဲ့ရှိစေစေနိုင်တဲ့အနိဒီတော့ဘဂဝါဘုန်းတော်ကြောင့်သောတကုတ်ကိုနေပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအိမံဓမ္မကတံဤဤကြီးနဲ့ပတ်သက်တဲ့ဤဤကြီးနဲ့ပတ်သက်ပြီးတော့မေမြန်ဆုံးတဲ့ဉာဏ်ကုန်နေကြတဲ့ဉာဏ်တော်တွေကို အဝဇ္ဇကရုဏာရှိသမေတ္တာအခြင်းဟောကြားတော်မူခဲ့ပါသည်တတိ။သာဥဇ္ဇတော်မြတ်စွာဘုရားရှင်ကိုရောမြတ်ပထမဟောတဲ့ကာလအနောက်ဒုတိယဟောတဲ့ကာလကတေကောပရဝေဝိသေသတိယမလောကေသာဣမံသာဒီဝကံတေကောဓမ္မပရံသူတေတိတံကုသလောပုပ္ပမိဝံပဇေသတိ။ ဘေကဝေယံတော်များအကျဉ်းသားတို့ဒီကောခုနှစ်ယောက်သောတိခ္ခာပုဂ္ဂိုလ်သည်ပထဝီဤအရဝတိဟုသောမြေကြီးကိုဤခန္ဓာကိုအရဝတိဟုသောမြေကြီးကိုဝိသေသတိရွေးချယ်စီစဉ်တတ်ဇမလောကေသာအပင်တိဟုသောယမလောကကို၎င်းတာဒီဝကနတ်တေတကောသောဤမဤမနုဿလောကလူဘုံလူလောကကို၎င်းတိကောသောတပန်ဆောရှိတဲ့တိခ္ခာပုဂ္ဂိုလ်ခုနှစ်ယောက်သည် တေကဉ္စဉ္ဇဉ္ဇတေဘုဂ္ဂိုလ်ခုနှစ်ယောက်သည်ဝိသေသတိထိုးထွင်း၏လတ္တကုသလောလိမ္မာသောပန်းသတိပုံဖန်ဖန်သောဝိသေသတိဤဝါရွေးခြင်းစိစေတကဲ့သို့ဧဝတ္တံပမထာယုတုအတုတေခောသောတမန်စာရှိတဲ့တေကဘုဂ္ဂိုလ်ခုနှစ်ယောက်သည်သူတေတိဉံကောင်းစွာဟောအပ်သောဓမ္မပရံနိဗ္ဗာန်၏အကြောင်းဖြစ်သောတရားတို့ကိုပစိတတိထိုးထွင်း၏လတ္တ ဤသို့ဘုရားဘုန်းတော်ကြောင့်သောတကုတ်ကုန်နှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကတံဤဓမ္မပရာပုဗ္ဗဝါမှာရှိတဲ့ကာရဏံပ္ပဒီစေငါကာရတော်ကိုအဝဇ္ဇကရုဏာရှိသမေတ္တာအခြင်းဟောကြားတော်မူခဲ့ပါပြီတည်း ကျသောဗျာတရားနဂါရဟောတယ်တရားပနဂါရဟောလဲသူအောင်မြတ်ထုတ်တဲ့အောင်မြတ်ဓမ္မပရလက်ဆောင်ဆောင်းပါလဲဂါရဏဘတ်အသေးစိတ်လေးဆိုင်ငါဆိုပြီးရှိတယ်နော်ဦးဇင်းတော်ဓမ္မပရဟောပါကျုပ်ဆရာတော်ကြီးနဲ့ဦးဇင်းနဲ့ဆရာတော်ကြီးကိုတရားရှောင်ရင်းနဲ့စကားပြောခဲ့တော့ကကျိုးတဲ့တရားလေးဦးဇင်းမနက်ကပြန်ပြီးတော့တရားနာထောင်ဆရာတော်ကြီးကလည်းဓမ္မပရဆောင်ကြီးဖတ်ပြီးတော့ အောင်းလိုက်တာတဲ့အကျိုးရှိလိုက်တာတဲ့ဒီဓမ္မပရယဟန်ဖန်ယဟန်အကျိုးရှိတယ်တဲ့တပုတ်ဖန်တပုတ်အကျိုးရှိတယ်လူဖတ်လို့ရှိရင်လူအကျိုးရှိတယ်တဲ့တပုတ်ဆိုတပုတ်လျောက်အကျိုးရှိတယ်ဆိုပြီးတော့ဆရာတော်ကြီးလည်းပြောနေတာလေးပြန်ပြီးတော့နားထောင်ကြည့်ဆရာတော်ကြီးကဓမ္မပရမှာဇလန်းနေလဲပါလေတဲ့တပည့်တော်တော့ဇလန်းကိုသိဥစားမပြီးပဲနဲ့တရားသားကိုဥစားပြီးပြီးတော့ပြောတယ်တဲ့ဆရာတော်ကြီးက
တို့ပြောပြတယ်ဇန်လန်ဦးစားပေးရင်တခါတခါလူတွေကဇန်လန်တော့မဲ့ညောပြီးတော့တရားသားကိုအာယုံမရမှဆုလို့တဲ့အဲ့ဒါလည်းသိရတယ်ပြီးတော့တတိယဓမ္မပဒရည်ကဥစာဥတီရေးတာစာဥတီရေးပြီးတော့ပြန်ပြီးတော့ပြန်ပြနိုင်တာဟောပြနိုင်တာဆရာတော်ကြီးရဲ့ကျေးဇူးတွေကြောင့်ပြန်လို့ဆရာတော်ကြီးပို့ချထားတဲ့ဓမ္မပဒသင်္ချာလေးတတိယနားထောင်ပြစ်ပြီးတော့အဲ့ဒီအိုင်ဒီယာလေးရပြီးတော့တတိယဓမ္မပဒစာအုပ်လည်းထုတ်ဖြစ်တယ်ဗျာလို့အင်္ဂလိပ်လိုပါဠိလိုမြန်မာလိုထုတ်ဖြစ်တယ်ဗျာလို့အဲ့လိုဆရာတော်ဆရာကြီးကတတိယတော့ဘုံမဟောပြစ်လိုက်ဘူးတဲ့ဦးဇင်းရတော့ကောင်းအောင်ဟောပြတယ်ဆိုတော့ရံဝန်းတာတယ်ဗျာတဲ့ဆရာကြီးအဲ့လိုမိတ်အဲ့ဒါလေးပြန်နားထောင်ပြီးတော့စိတ်ထဲမှာဩဓမ္မပဒဓမ္မပဒကိုကနေတိုင်းဟောနေတော့ဓမ္မပဒကာရဏကာတာဘုံ200ကျော်တနေ့တစ်ပုတ်ပဲဟောတနေ့ဟောလို့ရတယ်ကာတာဘုံ200ကျော်ရှိတယ်တနေ့မှာဘယ်နည်းရှိသောရဆက်ဆက်ကာတာ400ကျော်ဆိုတော့တနေ့လုံးဟောလို့ရနော်အဲ့ဒါဆိုတော့တနည်းတပုတ်တပုတ်ဟောသွားလို့ရှိရင်နောက်ဆုံးလေးတွေပဲအလွန်ကျိုးရှိရမယ်ဆိုပြီးတော့တမိတရားဟောပြတဲ့နေ့ကျတမိတရားဟောမယ်တမိတရားမဟောပြတဲ့နေ့ကျတော့ဓမ္မပဒပြန်ဟောလေတချို့နောက်ဆုံးပြီးသားဖြစ်ပေမဲ့လည်းပြန်နားထောင်လိုက်တော့အစ်စ်ဖြစ်သွားတော့ပေါ့နော်
ရသောဗျာသောသောတရားကာရဟောလိုက်တော့ဒီသနာဝတ္တနေအဲ့ဒီတရားကာရရဲ့အဆုံးမှာတဲ့ပိစ္ဆတတာဟိဘိက္ခုယဟန်900သဟပရိသမ္မိတာဟိပရိသမ္မိတာပတ္တမြေတကောဝအရဟတံအရဟံတဘုသူပေါဘုမိန်သူရောက်ကြတယ်တခါတည်းပရိသမ္မိတာပတ္တနဲ့တကောဉာဏ်နာတွေဖြစ်သွားတယ်လို့ဒီလိုဆိုဉာဏ်နာ900ဉာဏ်တော်900ဒီတရားနာပြီးတော့ဘာဖြစ်သွားလဲဉာဏ်နာဖြစ်သွားဟုတ်ပြီဘုံလေးဦးဇင်းတို့နားထောင်ရအောင်နော်ကောဤမံပတဝေဝိဇ္ဇတတိဤမံဓမ္မသေတနာတတ္တသာဝတိယဝေရံတော်ပထဝီကထာပတုတိပထဝီကထာပတုတိပိစ္ဆတတိဘိက္ခုအာရဘကတိတိကောဤမံကောဤမံပတဝေဝိဇ္ဇတတိဤမံဓမ္မသေတနာကိုယ်မံပရဝိသေတတိအစရှိတဲ့တရားကာရဒေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်တောင်းတယံတောင်းတိပြိ၌ဝရံတော်သရဲဆုံးနေတိုင်းတော်မူစဉ်ပထဝီကထာပတုတိမြေကြီးနှင့်ဆက်ဆံပြီးတော်စကားဤပြောဟောနေရတဲ့ပိစ္ဆတတိဘိက္ခု900တော်ယံတို့ကိုအာရဘအကြောင်းပြု၍ကတိတိဟောတယ်မြေကြီးနဲ့ပတ်သက်ပြီးတော်စကားဤပြောနေကြတဲ့ရင်းခုန်နေကြတဲ့ယဟန်တော်900တဲ့ယန်းတော်ဘလောက်တယ်လဲဒီယန်းတော်900ကိုအကြောင်းပြုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီတရားဟောတာရေသူเจ้าမှလည်းသူလောလောဆယ်သာသနာ့မြေကြီးယရဏအောင်မြေမှာသာသနာ့ပြုဖို့အတွက်ဗိမ္မာန်ကြီးတွေစောင့်ဖို့ယောဂီဆောင်ကြီးတွေစူဇာကြောင်ကြီးတွေပန်းဦးကြီးတွေယောဂီတွေတရားထုတ်ဖို့အတွက်တပည့်ကြီးတွေစသည်စီမံဖို့အတွက်ဦးရင်ကြီးစီမံဖို့အတွက်သာသနာ့မြေချက်ပဲဆိုတော့ဝိုင်းပြီးတော့ငါတို့ကတော့ဘလောက်ပါမင်းဟဲ့အတေကဆိုလို့ရှိရင်ပြည်နေရာပတ်လို့ဆိုရင်320တက်နိုင်တဲ့သူကပါမင်းဟဲ့တေကမပန်းမတက်နိုင်တဲ့ဧကဝက်360ပါဝင်မယ်ဟဲ့ဧကဝက်မတက်နိုင်တဲ့သူကြတော့လေပြည်နေရာ7600ပါဝင်မယ်ဟဲ့စသည်ချင်းပေါ်လေဘသူတို့တော့ဘလောက်လူတွေဟိငါတို့တွေနိုင်ရင်တော့ဝင်ထမ်းကြမယ်။အော်ကိုယ်ရင်မနိုင်ပေမဲ့ထမ်းနိုင်တဲ့လူတွေ၊လူနိုင်တဲ့လူတွေလူလာကြည့်ရတာလဲဝမ်းမြောက်လိုက်တာဟိစသည်ဖြင့်ပေါ့။သူတို့လူလာလူတို့ငါတို့လည်းလူကျင်လိုက်တာဟိစသည်ဖြင့်။သူဆရာလေးတွေအဲ့လိုပြောနေတာမရှိဘူးလားရှင်။ရှိတယ်နော်။တို့ဒီနေ့ဆရာလေးတို့ကုသရာဇာတိတို့ဆရာ။ငကယ်ဘုရားမှာတွေ့တော့မယ်။ငကယ်ဘုရားမှာသူမြေကြီးလူမဲ့အကြောင်းမြေကြီးလူဖို့အတွက်သူစိတ်ထဲမှာပီတိသုံးနာတာတွေဖြစ်နေတဲ့အကြောင်းအရာဒုတိယသူမှန်းထားတာဤကဝဲပတ်လည်နေပြီးတော့တရားတွေချက်ပြီးတော့တေကပတ်လည်စသည်ဖြစ်ဖို့တော့တော်တော်များဖြစ်ပါစေနော်ကျွန်မချမ်းသာပါစေတရားဒုတိယမြတ်ကြီးရပါစေလူတန်းတွေအများကြီးတုန်နိုင်ကြပါစေကြက်ထားပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဟန်းတော်900ရဟန်းတော်ဘယ်လောက်တည်းလဲအဲ့ဒီရဟန်းတော်900ကိုအကြောင်းပြုပြီးတော့ဟောတာတဲ့ဒီကိဒဘဂဝတ်တို့တည်းဇနဗရဇာတိကံစရိတ်တော်ဇိတဝတိအာကံတော်သာယနာသမင်ဥထာဏသာလယံတဏိသိဏအတနောအတနာတတာကတဌာနီဝစာရဲမှာလည်းဒီလိုလာတယ်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကသာဝတိစေတော်အကြောင်းတရင်တော်တရင်တော်နေတဲ့ဒီတရားဟောဖြစ်တာကိုရဟန်းတော်900ကမြတ်စွာဘုရားရှင်နဲ့ဒေသဇာတိကြွတယ်ဒေသဇာတိကြီးလေလေကြွတော့သောတိဇေတော်အကြောင်းဆိုရလဲဝင်နဲ့ထွက်တဲ့ယဟန်တန်ဃာကြီးအမြဲတမ်းကြည့်တချို့900လိုက်အမျိုးသား900လာပြီးတော့ယဟန်ပြုတယ်တချို့အမျိုးသမီး900လာပြီးတော့ယဟန်မှပြုတယ်ပြုခတိမှာဝတ်တာပေါ့တချို့ဥပုသ်ဆောင်တယ်တချို့တရားနာတယ်ရသော်ပြည့်ရှင်ကိုရောပြန်ကြည့်ရတယ်လောကအကျိုးအတွက်များကြီးပါရမီတွေဖြည့်ခဲ့တာလေတို့ယရဏတုတ်ကိုရွတ်တော့လောကတ္တသရိယံဘုဒ္ဓတ္တသရိယံညာတ္တသရိယံဆိုတာရှိတယ်နော်ဘုဒ္ဓတ္တစရိယံဘုရားဖြစ်ဖို့အတွက်ကျင့်လောကတ္တစရိယံလောကအကျိုးစီးပွားဖြစ်ဖို့အတွက်ကျင့်ညာတ္တစရိယံဆွေမျိုးတွေအကျိုးစီးပွားဖြစ်ဖို့အတွက်ကျင့်တယ်ဒီတည်းမှာလောကတ္တစရိယံလောကအကျိုးစီးပွားဖြစ်ဖို့အတွက်တို့ဘုရားအထူးကျင့်ကြံတာဆိုတော့ကျောင်းမှာလာပြီးတော့ယဟန်ဝေကြတယ်တရားနာကြတယ်အဲ့လိုလာကြတဲ့သူတွေထဲမှာအများကြီးတချို့ကတော့ပရိယဝန္ဒနာပါတဲ့သူတွေစတင်တယ်တချို့အသက်ကြီးမှဝိတ္တကြတော့ပရိယသင်နိုင်တဲ့အာမရှိတော့မရှိတော့ငါတို့တရားအထုတ်မယ်ဆိုပြီးတော့ဝိပဿနာတရားအထုတ်ကြတယ်တချို့ကမ္မထာန်တွေယူပြီးတော့တိုးတင်းသွားပြီးတော့တရားကျင့်တယ်
တချို့တော်လေးမှာတရားကျင့်ပြီးတော့တရားရတဲ့လူတွေကလည်းမြတ်စွာဘုရားရှင်တန်တရားလူတရားမြတ်ရှောင်းရံပြန်လာကြတယ်တချို့တရားလူတရားမြတ်မယားလေးကိုတရားနဲ့ပတ်သက်လို့တန်မြတ်ရှိလို့ဘုရားရှင်ကိုရှောင်းရှင်းတော့ပြန်လာကြတယ်ဝင်နဲ့ထွက်တဲ့တန်ခါတော်ကြီးအများကြီးပဲနော်တာဝတိဇေရောအကြောင်းဆိုတာတန်ခါတော်ကြီးအထောင်မကအကောင်အသိမကအများကြီးတရင်သုံးတဲ့အကြောင်းတော်ကြီးပေါ့အကြောင်းတော်ကြီးမှာမျက်စီကနေတဲ့မြတ်စွာဘုရားရှင်ကိုတော့မြင်ကြည့်ရတယ်တန်ခါတော်ကြီးအားလုံးကိုမြင်ကြည့်နေတယ်ဘုရားရှင်သံဃာတော်တွေတပည့်တွေအားလုံးကိုကြည်မနေဘူးလားကြည်နေလားကြည်နေတယ်ဟိုအတွင်းလေးတစ်ခုလေသူမြတ်စွာဘုရားဖွင့်ပြတော်မူတဲ့လုံမဏိသံဃာအင်းကြီးတော်မှာလုံမဏိယဘုရားဖွင့်ပြတော်မူတဲ့နေရာမှာဟိုအမိုးပေါ်မှာဘုရားရဲ့ဟိုဘုရားတကယ်မြတ်စွာဘုရားဖွင့်ပြတော်မူတဲ့နေရာဆောက်ဦးဆောက်တာပေါ့အဲ့ဆောက်ဦးရဲ့အပေါ်မှာဒီတော့မျက်လုံးလေးလေးလုံးလောက်ဒီဘက်နှလုံးဟိုဘက်နှလုံးအရှိဘက်နှလုံးအနောက်ဘက်နှလုံးတောင်ဘက်နှလုံးမြောက်ဘက်နှလုံးသူအတိတ်ရဲ့ကြည်နေတယ်ဘုရားကြည်နေတယ်ဆိုတဲ့အတိတ်မင်းဘလို့ကောင်းလဲမကောင်းလဲဘုရားကြည်နေတယ်ဘုရားကြည်တယ်မင်းကောင်းနေလားမကောင်းလားဘယ်သူကြည်နေလဲဘုရားကြည်နေတယ်ဘယ်သူကြည်နေတယ်လဲဆိုရင်ဘုရားကြည်တယ်ဘုရားကြည်နေတယ်ဘုရားကြည်နေတယ်ချားလို့ကတော့ကြည်နိုင်ကြည်ကြမှာလဲကြည်မယ်ကြည်ကြမှာလဲကြည်တပည့်မဖျားကြည့်နေတယ်ဖျားကြည့်နေတယ်တဲ့ကိုကိုကိုဘလောက်ကောင်းလဲမကောင်းလဲကိုကိုကိုမသိဘူးလားသိလားနော်တခါတခါကိုကောင်းမကောင်းမဟုတ်မသိကြတာလည်းရှိတယ်နော်တပည့်ဖျားရှင်ကြည့်နေတယ်တဲ့အတွက်ဒီသဘောမျိုးနော်ဖျားကြည့်နေတယ်ဖျားသိကောင်းအောင်နေပေါ့ဖျားကြိုက်အောင်ဒီသဘောကိုသူကဆောင်ပြီးတော့အဲ့လိုအတိပဲလေးနဲ့ရေးထားကြအဲ့လိုပုံစံလေးနဲ့အဲ့လိုကိုယ်ဝယ်တားကြရသော်ဖျားရှင်ကိုတော့မြင်ကြည့်ရအများနဲ့ကြည့်နေတယ်တရားရရန်အတွက်အိန္ဒိရင့်ကျက်တဲ့ပုဂ္ဂိုလ်ဒီအိန္ဒိမရင့်ကျက်သေးတဲ့ပုဂ္ဂိုလ်ဒီကိုစောင့်ပြီးတော့နေတယ်တဲ့အိန္ဒိရင့်ကျက်နေတဲ့သူတွေဆိုလို့ရှိရင်တခါလေတရားမြတ်ပြန်ရအောင်ဉာဏ်နဲ့ပြောင်းသောတပ္ပန္နကရာကအနာကယန္တာပြောင်းတခါလေဟောလိုက်ဘုရားရှင်သစ္စာလေးပါးတရားဟောလိုက်ဒီလိုဘုရားရှင်စောင့်ခဲ့တာရှင်းခဲ့တာဘယ်လောက်ကြာလဲဆိုရင်ဤတင်ရှင်တဲ့ဘာတသိဘုရားပါရမီရှိခဲ့တာဘုရားပြောင်းကြည့်ခဲ့တာဒီသစ္စာလေးပါးတရားကိုဟောနိုင်အောင်သိနိုင်အောင်ဒီတရားတွေဝိညာဉ်တွေရဲ့ရည်တဲ့ကိုရောက်အောင်ထက်ပြီးနိုင်ဖို့အတွက်ကြင့်ခဲ့တာဘယ်တော့တောင်ကြင့်ခဲ့ရတဲ့လဲဒီသိရှင်တဲ့ဘာတသိတကယ်လို့လောကသားတွေကိုတတ္တဝါတွေကိုပြန်ပြီးတော့ဒီတရားတွေပြီးပြီဆိုတော့ဒူတွေကိုလည်းဟောတာပဲနော်နတ်တွေလည်းဟောတာတခါတခါတတိယဆန်တွေလည်းချီးမြှောက်လိုက်တာပဲနော်အဲ့လိုချီးမြှောက်လိုက်တော့တို့ဘုရားပြန်ပြီးတော့အလုံးလို့ရတာနှစ်ပေါင်းဘယ်လောက်ကြာလဲ45နှစ်ပဲကြာပနေ့ပနေ့ပဲကြာလဲကျင်းခဲ့ရတာကကျူးစားခဲ့ရတာကလေးတင်ရှင်တဲ့သဘာတသိနော်ပြန်ပြီးတော့ဝိညာဉ်ရည်ကိုချုပ်ဖို့အတွက်အချိန်ရတာက45နှစ်ဒီအချိန်တူတူလေးအတွင်းပဲရတာဆိုတော့ဒီအချိန်လောကကိုချီးမြှောက်ဖို့အတွက်မြတ်စွာဘုရားမှာရတဲ့အချိန်တော်တော်တူတယ်တော်တော်နည်းတယ်ဒီတူတဲ့နဲတဲ့အချိန်လေးတွင်မှမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသိပြီးတော့အလုပ်လုပ်လူတွေတို့ရတရားဟောကျွတ်ကျွတ်ထိုက်တဲ့လူတွေနဲ့တည်းတဲမှာရှိနေတဲ့သူတွေနဲ့နေပြီးတော့တရားတို့တရားမဲ့ရမယ်အနေထားဆိုတဲ့တော့ဟောနတ်ပြည်မှာရှိတဲ့သူတွေလူပြည်မှာရှိတဲ့သူတွေဝတ်တော်တောင်ထဲမှာရှိတဲ့သူတွေအကုန်လုံးဘုရားရှင်ဟာအဲ့ကြည့်ပြီးတော့တရားပြီးတယ်ချင်းငယ်ရတဲ့ကာလကပြည့်တည်ချက်တဲ့ကဘာတသိကြံရလိုက်တဲ့ရပိုင်ခွင့်ကာလက50ငါတိအလွန်တူတောင်းတယ်အလွန်တူတောင်းတဲ့အတွက်တန်ဖိုးရှိအောင်ဘုရားရှင်အသုံးချတယ်အလုပ်လုပ်တယ်တို့တွေလည်းလူဘဝတန်တရာဆိုတဲ့ရှုတော့အချင်းခဏလေးရေနော်တန်တရာဆိုတဲ့ရှုတော့အချင်းလူဘဝဆိုတာ95နှစ်တည်းခဏလေးရေအလွန်အသက်ရှိတရားပေါ့အသက်တရားရှိတယ်အသက်တရားကျော်ရှိတယ်တန်တရာဆိုတဲ့ရှုတော့အချင်းခဏလေးနော်အဲ့ချိန်မှာတန်အောင်လုပ်ကြတန်အောင်ခင်ရနော်ဒီစကားနဲ့တက္ကလာအတွင်းမြတ်စွာဘုရားရှင်ကိုရောမြအချင်းမျိုးအ ਨੇ ကင်းကလင်းရုံးမှုမရှိဘဲနဲ့ကျွတ်တဲ့ကျွတ်တဲ့ကျွတ်လိုက်တဲ့တတ္တဝါတွေကိုကျွတ်တဲ့ညီမာတွေလူတွေနဲ့အကောင်လုံးကိုတို့မြတ်စွာဘုရားကျွတ်တယ်။ပိဿဝဂီ၅ဦးကိုကျွတ်ခဲ့တာလည်းစသည်ဖြစ်အောင်ပိဿဝဂီ၅ဦးကစနောက်လူတွေနဲ့ယသိညီတော်ရှင်တစ်ထောင်လို့စသည်ဖြစ်ပေါ်လေအများကြီးကျွတ်ခဲ့တယ်။ဘုရားရှင်ကိုရောမြကြီး55ဝါကာလတော့ကာလပတ်လုံးအပြည့်အဝအသုံးချတယ်ဒေသစာရီကြောက်ပြီးတော့သာသနာပြုတောင်းကြည့်ပြည်စံတော်ကျောင်းတော်သို့ရောက်ပြီးတော့ပထမဝါတော်20တန်အောင်ဝါကရဌာနကိုတတ်တတ်မမထားဘဲနဲ့ကျွတ်ထိုက်တဲ့သတ္တဝါတွေကိုချွတ်တယ်ပထမဝါ20တန်အောင်ဘုရားရှင်ကတတ်တတ်မမဝါမဆိုတချို့ဝိညာဉ်မဝါဆိုတဲ့
တခါတကဟိုနေရာမှာဝါဆိုတယ်20နောက်ပိုင်းကျမှသတ္တပမံဝါဆိုတော်မူတယ်မြတ်စွာဘုရားရှင်ရဲ့နောက်တော်ဘာကတန်ခရုံများလေးပါပါလာတတ်တာဟုတ်တခါတကရဟန်းတော်900ပါတယ်မြတ်စွာဘုရားရဟန်းတော်တွေအများကြီးနဲ့ဘုရားရှင်ဒိဋ္ဌဆိုင်ကြွတယ်အဲ့တည်းမှာနောက်ကပါလာတဲ့ရဟန်းတော်တွေထဲမှာကျွတ်တဲ့ကျွတ်တိုက်တဲ့ရဟန်းတော်ပါတယ်တချို့မကျွတ်တဲ့မကျွတ်တိုက်တဲ့ရဟန်းတော်တွေလည်းပါတယ်မကျွတ်တိုက်တဲ့တတ္တဝါတွေကတော့ဒိဋ္ဌသရကီ900ပါလာပြီမဲ့သူ့ကိုဟောပြီမဲ့သူကကျွတ်ရင်ကျွတ်သွားတယ်။တချို့ကသူ့ကိုဟောပြီမဲ့နောက်ကနေနားထောင်နေရင်လည်းကျေရူမြတ်ညသာရာမျိုးလည်းရှိတယ်။အဲ့ဒါဆိုတော့ဒီမှာတော့ညံတော့900ပြည့်ဒိဋ္ဌသရီကျွတ်တယ်။ကျွတ်ရင်လည်းအချင်းကိုလူလေးသေးမရှိ။နော်ကျွတ်တိုက်တဲ့သူမှန်သမျှဘုရားရှင်ဟောပြီ။ဒုတိယလည်းမကျွတ်တဲ့သူတွေလည်းရှိတာကိုကျွတ်တဲ့ကျွတ်လိုက်တဲ့သူတွေမကျွတ်တဲ့သူတွေဘယ်အပုံများလဲဆိုမကျွတ်တဲ့သူကပုံများတာကိုတကယ်တော့အချင်းဟာများစွာစကားပြောတယ်တဲ့အချင်းမကြမီလုံလို့ရှိရင်ဥစီတန်တိတ်ကြီးအမြင်ဖြင့်အချင်းရဲ့တန်ဖိုးကိုတန်ဖိုးဖြတ်ရရောက်တယ်တဲ့ဇေယျရှင်အောင်ရေးထားတာဥစီတိတ်ကြီးနားတော်ကြည့်နော်အချင်းမကြမီသူ့ကိုတရားဟောလိုက်မယ်ပြောလိုက်မယ်အလုတ်တလူအချင်းပြကြမိလုံးလိုက်မယ်လို့ဆိုလို့ရှိရင်ဥစိတာတိတ်ကြီးအမြင်ဖြစ်အချင်းရဲ့တန်ဖိုးကိုဖြတ်ရရောက်တယ်တဲ့အချင်းလုံးမလုံးတယ်ဆိုလို့ရှိရင်လည်းသတ္တရတိတ်ကြီးအမြင်ဖြစ်အချင်းရဲ့တန်ဖိုးကိုဖြတ်ရရောက်တယ်တဲ့အချင်းနဲ့ပတ်သက်ပြီးတော့နော်တမာတိတ်ကြီးအမြင်ဖြစ်အချင်းနဲ့ပတ်သက်ပြီးတော့တမာတိတ်ကြီးအမြင်ဖြစ်ဆုံးဖြတ်ပါမှအချင်းဟာတန်ဖိုးရှိတယ်တဲ့ဒါကြောင့်အချင်းကိုလူနေသေးတဲ့အခါမှာအိန္ဒိယမင်းဖြစ်သေးတဲ့အခါမှာဘုရားရှင်ကကျွတ်တဲ့ကျွတ်တိုက်တဲ့သူကိုတော့ပြီးတော့မဟုတ်ဘူးမကျွတ်တဲ့မကျွတ်တိုက်တဲ့သူကိုတော့မဟုတ်ဘူးကျွတ်တဲ့ကျွတ်တိုက်တဲ့သူဆိုရင်အိန္ဒိယရင့်ပြီဆိုရင်အချင်းတဲ့အချင်းကကြည့်ပြီးတော့လူမျက်စောဘုရားဟောတယ်အဲ့လိုဟောတဲ့အခါမှာလည်းမျက်စောဘုရားနပတ်တဲ့တဏ္ဍာနဲ့ပညာကိုချစ်ချင်ပြီးတော့ဟောတယ်တတ္တာရဲ့ပညာရဲ့တရားတရားအကောင်းပြီးတော့ပညာအားနေရင်လည်းဆင်မပြေဘူးနော်နောက်ပါချင်းချင်းသိလဲဆိုဝရိယနဲ့သမာဓိကိုလည်းချိန်ဆတယ်ဝရိယနဲ့သမာဓိဝရိယလုံခိုင်းလည်းအဆင်မပြေနော်သမာဓိလုံခိုင်းရင်အဆင်မပြေတရားလုံးကိုွန့်နေတဲ့ပညာလုံးဆွန့်နေတဲ့ဝရိယလုံးပြန့်နေတဲ့သမာဓိလုံးတွန့်နေတဲ့တတိတာလည်းလုံးနေမရှိလူတီတာဒီဆိုပြီးတော့တတိတာပလန္နကြတယ်တဲ့ဘာပဲပလန္နကြနည်းသတိဝေဘာရဏကြရဆိုတော့အပမာဒလို့ခေါ်တဲ့မမိမလေးမပေါ်မဆတဲ့အပမာဒလို့ခေါ်တဲ့သတိလေးနဲ့ထင်ကြောင်းပြီးတော့ဒုပြန်ဟောတာပေါ့အဲ့လိုအပမာဒလေးနဲ့နေမယ်ဆိုရင်အာယုန်တွေကိုထင်ကြောင်းလာနိုင်တဲ့အတွက်និဝရဏတရားတွေကင်းလာမယ်និဝရဏတွေကင်းပြီဆိုရင်និဝရဏတွေကင်းလာတာနဲ့အမြအာယုန်တစ်ခုနဲ့တစ်ခုအကြမ်းမှာမတိလိုက်ခြင်းဆိုတဲ့အနေဖြင့်ကိလေသာချာခိုးတာတွေမရှိတော့ဘဲနဲ့တို့ဓာရ၆ပါးမှာထင်လာသမျှအာယုညာကိုယုံနဲ့နဲ့ခွဲခြားပြီးတော့ထိတိုင်းတည်တာမင်းသမာဓိဉာဏ်ချက်လာမင်းပဂရိမျက်စိနဲ့မြင်သလိုအာယုယုံနဲ့နဲ့ခွဲခြားပြီးတော့သမာဓိဉာဏ်မျက်စိနဲ့မြင်လာမင်းအဲ့လိုမြင်လာပြီးတော့စင်စစ်ယုံနဲ့နဲ့သာဖြစ်တယ်အချမ်းပါမှမဖြစ်ဘူးအချမ်းပါမှမရှိဘူးလို့သမာဓိနဲ့နာဝရိယမျက်တာတယ်တရားနဲ့ပညာနဲ့မျက်တာသွားတယ်ဒါကြောင့်ဝိပဿနာပြန်အထုတ်ပြီဆိုလို့ရှိရင်အပမာဒလို့ခေါ်တဲ့တတိယအလုံးအလုံးအရေးကြီးကြောင်းရရှိမိတ်နေနော်အလုံးအလုံးအရေးကြီးတဲ့ကြောင့်ဒါအောင်ပဲဘူ၅ပါးဘူဘဏ္ဍပါးနဲ့လေဘုရားရှင်ဘူဆွဲခြင်းဘူ၅ပါးအတိုင်းဒီအဲ့ဒီဘူကဘာလဲဆိုတထာဘူဝရိယဘူတတိဘူသမာဓိဘူပညာဘူဘူဘဏ္ဍပါးလေတထာဆိုတဲ့ယုံကြည်ချက်ရှိရမယ်ဝရိယဆိုတဲ့လုံလဝရိယကျူစာအထုံးမှုရှိရမယ်တတိဆိုတဲ့တတိလေးရလည်းရှိရမယ်အပမာဒတတိကိုသမာဓိဆိုတဲ့ဒီကြီးမှုလည်းရှိရမယ်ပညာဆိုတဲ့ပညာပညာလည်းဆုံးဖြတ်သုံးသပ်မယ်ဘု၅ပါးဘု၅ပါးနဲ့အညီနေဘုဆွဲတယ်ဒေသန္တရမြတ်စွာဘုရားခီးကြွရင်လည်းယန္တော်ရိယနမဘာဒီတွေ့လဲဆိုဒီကြီးတွေတွေ့တယ်တဲ့။အော်ဒီကြီးကြီးတွေကညီလိုက်တာတဲ့။ဒီမြေကြီးကတော့မညီဘူးတဲ့။နော်။ဒီမြေကြီးကတော့လမ်းသွားလို့ကောင်းတယ်။ဒီမြေကြီးကတော့လမ်းသွားလို့မကောင်းဘူး။တို့ဒီလိုသူတို့မြင်တာတွေသူလျှောက်ပြောတာပေါ့နော်။ဒီမြေကြီးကတော့စိုက်ခင်းပြုခင်းလုပ်လို့ရှိရင်စိုက်လို့ကောင်းမှာပဲ။ဒီမြေကြီးကတော့စိုက်ခင်းပြုခင်းလုပ်လို့ရှိရင်စိုက်လို့မကောင်းဘူးပဲ။ဒီလိုမြင်မြင်လာတယ်တဲ့။သူ့ဇာတိလေးနဲ့မြင်တယ်လို့ပေါ့။အာတို့ကြောင့်ရပင်ရတော့ဘာပင်နေဆိုင်ကောင်းမှာပင်ရတော့ဘယ်ချိန်သူတရားထိုင်လို့ကောင်းမှာ
ဘယ်ကျင်တော့ဘယ်နေရာမှာဆိုရင်ဒီလေးတစ်ဖြူဖြူနဲ့တို့ငကယုံဘုရားဝန်ကျင်တော့အောင်းတော်စတော်မြင့်စီဝန်ကျင်တော့ဟိုကလေးရဲ့တစ်ဖြူဖြူနဲ့လေလမ်းလေးလျှောက်လိုက်ပြီးဆိုရင်ဘုရားစာလေးမြို့အနာမှာဖွင့်နေတဲ့ဘန်းရံလေးလေးနဲ့ဆိုရင်တို့တော့အာယုံရတယ်နော်အဲ့ဒီမှာတော့ငိုင်းလို့မရအဲ့ဒီမှာတော့ငိုင်းလို့မရနော်အဲ့ဆိုတော့ဩဘုံကသာသနာ့ကြီးကြီးထပ်ပြီးတော့ချက်မယ်ဝိုင်းပြီးတော့တူကြတယ်ငါတို့လည်းပါမယ်အဲ့ဒီနေရာကြီးပြီးသွားရင်တော့ဘယ်လိုလီလုံးမှာငါတို့လည်းပါရီပန်ဝင်မယ်ဆိုပြီးတော့တို့ဆရာလေးတွေညီကြီးနဲ့ပတ်သက်လို့စကားတွေမပြောလားပြောလားပြောတယ်ဘသူတွေတော့ပတိကလူတွေကြီးဝမ်းမြောက်စရာကောင်းလားဘသူတွေတော့ဘလောက်လူတွေကြီးဝမ်းမြောက်စရာကောင်းလားမလူနိုင်သေးတဲ့သူဖို့လေဩသူတို့လူတွေတူနေတာကြည့်ပြီးတော့ဝမ်းမြောက်စရာကောင်းတာလို့ဒီလိုဖြစ်သလိုဥမာယဟန်တော်ကြီးကတော့ဘယ်မြေကြီးကတော့တရားအထုတ်ကောင်းမယ်ဘယ်မြေကြီးဘယ်မြေကြီးကတော့တရားအထုတ်ရင်မကောင်းဘူးဒီလိုညင်းကြတယ်တပါးနဲ့မပြောနေတာပေါ့နော်သူ့အမြင်ကိုအမြင်900ဆိုတော့လေ900ရဲ့အတန်ပေါ့နော်ဘင်းမြေကြီးကတော့လမ်းလျှောက်လို့ကောင်းတယ်စိုက်လို့ပြောလို့ကောင်းတယ်ဘင်းမြေကြီးကတော့လမ်းလျှောက်လို့မကောင်းဘူးအညီညာမရှိဘူးစိုက်လို့ပြောလို့မကောင်းစသည်စသည်ဖြင့်အဲ့လိုပြောနေပြောနေတော့မြတ်စွာဘုရားရှင်ပေါ်တော့မြတ်ညာညာအခါအဲ့ဒီယဟန်တော်ဒီတရင်သုံးတဲ့အရာကြွလာပြီးတော့ခြေသားတို့တဲ့ငါဘုရားကြွလာနေတဲ့ကာလမှာမင်းတို့ဘယ်လိုစကားတွေနဲ့ဆွေးနွေးတိုင်ပင်ပြီးတော့နေတာလဲဒီလိုဘုရားရှင်ပြီးတယ်တဲ့ခြေသားရတို့ဒီခုငါဘုရားကြွလာစေသောအခါ၌အဘယ်သူသောစကားဖြင့်သင်တို့ပြောကြားဆွေးနွေးနေကြတာလဲလို့ဘုရားရှင်ပြီးတယ်ဘုရားရှင်ယဟန်တော်တွေမပြီးဘူးလားမပြီးလားယဟန်တော်ကဘယ်လောက်တက်လဲ900အဲ့ဒီ900ကိုပြီးတော့900ကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဲ့မှန်တော့ပါတယ်ဗျာတပည့်တော်တို့ထဲ့လေလာကြတဲ့နေရာဌာနမှာမြေကြီးနဲ့ဆံမြင်းပြီးတော့စကားတွေပြောကြားဆွေးနွေးနေကြပါတယ်ဗျာမြေကြီးနဲ့ပတ်သက်ပြီးတော့သူတို့ပြောနေတယ်ဆိုတဲ့အကြောင်းဘုရားရှင်ရှောက်တယ်တရိစ္ဆာန်ရဲ့ဦးဇင်းဆောစောတော်ကဒီမှာရှိတဲ့အဖွဲ့တွေကဟိုကိုအောင်တို့မချုံမာတို့အဖွဲ့တွေကဧကဝက်ပေါ့လေဧကဝက်တင်း60ပေါ့ဧကဝက်တူသွားတော့ဘလူကဧကဝက်တွင်ဘလောင်းဘသူကတရီကပတ်လေတူတယ်ဘသူကပင်ညာဆယ်ပြီတူတယ်အကိုလည်းအတွက်ချက်ကကျွမ်းတာပေါ့အဲ့ဒါသူတို့တွေလောက်ကြအောင်ပါအတိချာတွက်ကြအောင်ပါဆိုတော့အမှထိုင်ပြီးတော့ညည်းလေဘယ်ပင်ညာပတ်လေဆိုတော့တရီကအဲ့ဒါတော့သိကြတယ်နော်နောက်ပင်ညာပီတရားဆိုလို့ရှိရင်ဧကဝဲဟိုတယောက်ကအဲ့ဒါဧကဝဲဟိုတယောက်ကဧကဝဲမဟုတ်ဘူးအဲ့ဒါဆိုရင်စာအုပ်လန်စန္ဒီယာပြည့်အဲ့လိုညည်းနေတာအဲ့ဒါနဲ့သူတို့တွေကဘုံဘုံဒီနေ့တရားပါဟောမလဲလို့ဆိုတော့ကိုယ်လည်းတရားဟောဖို့စာရှာတယ်စာချာနေတဲ့အချိန်ဒါသွားပြီရည်ကြီးအကြောင်းပြောဆိုနေတော့ယဟန်900ဝတ္ထုတဲ့လာပြီရည်ကြီးအကြောင်းဟောမယ်ဆိုတော့ခုရည်ကြီးအကြောင်းဟောပြသွားတာနော်လူတန်းလို့ရင်လည်းရည်ကြီးလူတာမမြင်မြတ်ဘူးလားမြင်မြတ်လားအကျိုးမရှိဘူးလားရှိလားလူတည်သည့်တန်အောင်ကုသိုလ်တည်ပါမလားဒီမှာပရိမြည်ကြီးသတိထားပြီးတော့မဟာပရိမြည်ကြီးလူတာဆိုတော့အထူးကောင်းဒီနေ့ကျတော့လည်းဦးဇင်းကရည်ကြီးနဲ့ပတ်သက်ပြီးတော့ယဟန်တော်900ဆွေးတွေးနေတာရင်းခုန်နေတာအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုရားရှင်တရားဟောလိုက်တယ်။အဲ့ဒီတရားခါတာသုသောခါတာနှစ်ပုဒ်။အဲ့ဒီခါတာနှစ်ပုဒ်ကိုဟောတာ။အဲ့ဒီယဟန်ကြီးတခါတည်းယဟန်တာဖြစ်တယ်။မြေကြီးအကြောင်းမြင်တဲ့ယဟန်တော်900တခါတည်းပါဖြစ်သွားလေ။သူဆရာလေးနဲ့မြေကြီးအကြောင်းမမြင်ဘူးလားညင်။စကားမပြောဘူးလားပြောလား။ဒီတရားခါတာနာပြီးတော့တခါတည်းယဟန်တာဖြစ်သွားရင်ကောင်းလားကောင်း။သောတာပန်တော့ဆိုကြည်လက်ပါ။ဒီဝါနဲ့သောတာပန်ပြည့်အောင်လို့စဉ်းကြည့်တယ်နော်။ယုံနာကွယ်အောင်လည်းလုပ်ကြ။နမရူပပရိစ္ဆေဒဉာဏ်လောက်ဒါယုံပဲဒါနံပဲ။နမရူပပရိစ္ဆေဒဉာဏ်လောက်ကွယ်ပြီးစဉ်တော့ပြည့်စုံပရိက္ခာဉာဏ်တစ်စက်တစ်စက်ဆက်ပြီးတော့တကယ်လို့ရင်အဟုတ်ဖြစ်ပါတယ်။တဏ္ဍဉာဏ်လောက်နော်။ကိုလို့ရင်ကိုရမယ်။အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ခြေတန်းယံတို့မင်းတို့ဘယ်လိုအကြောင်းတွေဇိဝိတ္တံမြင်ပြီးတော့ယဉ်နေကြတာလဲဆိုတော့ဗန္ဒီဘဂဝါဘုလိုကြီးတော်ကိုယ်တော်မြတ်စွာဘုရားတပည့်တော်တို့လှည့်လည်လာကြတဲ့အခါမှာလမ်းထံလမ်းနေရာမှာတွေ့တဲ့ဒီကြီးနဲ့ဆက်လင်းပြီးတော့စကားတွေပြောနေကြပါလေ။ဘုရားဒီလိုလျှောက်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကခြေသားယံတို့ဤမြေသည်အပဖြစ်သောမြေကြီးဤတဲ့အတင်တို့သည်အတွင်းဣဇ္ဇတသန္တန်နဲ့ဖြစ်သောမြေကြီး၌ပရိကံကိုပြုခြင်းဟာတင့်လျော်လေ။ဒေသနာညာမှာအလုံးကျွမ်းကျင်လေသမားနဲ့တွေ့ရင်လေသမားနဲ့ပတ်သက်ပြီးသစ္စာလေးပါးတရားရအောင်ဟောတယ်။နော်လက်သမားနဲ့တွေ့ရင်လက်သမားနဲ့တွေ့ပြီးတော့သစ္စာလေးပါးတရားရအောင်ဟောတာ။ဤသမားနဲ့တွေ့ရင်ဤသမားနဲ့ပတ်သက်ပြီးတော့သစ္စာလေးပါးတရားရအောင်ဟောတာ။အနုပညာသမားနဲ့တွေ့ရင်အနုပညာနဲ့ပတ်သက်ပြီးတော့သစ္စာလေးပါးတရားရအောင်ဟောတာ။
ပန်းတယ်နဲ့တွေ့ရင်ပန်းနဲ့ပတ်သက်ပြီးတော့ဥစ္စာလေးပါတရားရအောင်ဉာဏ်ရှင်ဟောတယ်။ချက်သားတို့တဲ့အဲ့ဒီယေကြီးကအပြင်းပစ္စည်းတဲ့ယေကြီးကအပြင်းပစ္စည်းလားအပြင်းပစ္စည်းလားမင်းတို့အပြင်းပစ္စည်းဖြစ်တဲ့ယေကြီးကိုမိမိတို့တဏ္ဍာမှာရှိတဲ့အပြင်းတဏ္ဍာမှာရှိတဲ့ယေကြီးကိုမြင်အောင်မင်းတို့လုပ်ရမယ်တဲ့အတွင်းတဏ္ဍာမှာရှိတဲ့ယေကြီးဆိုတာဒီခန္ဓာ၅ပါးကြီးပြောတယ်အဲ့ဒီခန္ဓာ၅ပါးမြင်အောင်လို့ပေါင်းမြင်အောင်လုပ်ရမယ်တဲ့လေသောဗျာရှင်ကိုရောမြတ်ကြီးကကောဣမံပထဝီဝိသတတိယမလောကေဇံဣမသတေဝကံကောဓမ္မပဒသုတေတိတံကုသလောပုဗ္ဗာပိဝပစိတတိဘိကွေယံတော်မြတ်ဥစ္စာတို့မြတ်သောဗျာရှင်ကိုရောမြတ်ကြီးကယံတော်တွေကိုဟောပြီးဆိုတော့ဘိကွေယံတော်မြတ်ဥစ္စာလို့ဒီလိုခေါ်ပြီးဥစဉ်ကဥစဉ်တို့တက္ကရာဝရီပိဋကတော်ဒီကိုဟောပြီဆိုတော့သာရဝေနှလုံးပြောပြောင်းသူတော်ကောင်းအပေါင်းတို့နှလုံးပြောပြောင်းတဲ့သူတော်ကောင်းအပေါင်းတို့ခေါ်တဲ့မှန်ဘယ်လိုလဲလဲနှလုံးပြောပြောင်းတဲ့သူတော်ကောင်းတို့ရှင်ဖြစ်တဲ့သူတော်ကောင်းတို့လို့ခေါ်တာမဟုတ်ဘူးနော်နှလုံးပြောပြောင်းတဲ့သူတော်ကောင်းတို့စကားများတဲ့သူတော်ကောင်းတို့လို့ခေါ်တာမဟုတ်ဘူးနော်ငြင်းကုန်တဲ့သူတော်ကောင်းတို့လို့ခေါ်တာမဟုတ်ဘူးနော်နှလုံးပြောပြောင်းသူတော်ကောင်းတို့ခေါ်တဲ့အတန်ကြီးကသာတော်ရတယ်အစီအဝင်သူတော်ကောင်းကောင်းမကောင်းကောင်းသူတော်ကောင်းလို့ဆိုတော့ကျင့်တတ်တာပါနော်သာတော်နှလုံးပြောပြောင်းသူတော်ကောင်းကောင်းတို့ကိုယ်ဤမံပဒဝေဝိသတတိယမလောကင်္ဇာဤမံသတေဝကံကိုဓမ္မပဒသုတေတိတံကိုသလောပုပ္ပမေဝပိစေတတိသာတော်နှလုံးပြောပြောင်းသူတော်ကောင်းကောင်းတို့ကိုအဘင်းသူတိပထဝီဤအရဝတိဟုသောပထဝီတတ်ကိုဤခန္ဓာကိုအရဝတိဟုသောပထဝီတတ်ကိုဝိသတ္တိဉာဏ်ဖြင့်ရွေးချယ်စီစစ်လက်တတ်ဤဘေသူတိကကိုယ့်ရဲ့ခန္ဓာ၅ပါးတည်းဟုသောပထဝီဓာတ်ကိုဤမြေကြီးဓာတ်ကိုဉာဏ်နဲ့စီစစ်ရွေးချယ်ပြီးတော့သိကြတယ်တဲ့တာဝနှလုံးပြောင်းပြောင်းသရကောင်အပေါင်းတို့ယမလောကေသာအပင်လေးပုံတည်းသောယမလောကကို၎င်းတန်တေဝကနှစ်မြေတကွာသောဤမံလောကေသာဤမနုဿလူပုံလူလောကကို၎င်းကောဘေသူတိဝိသတ္တိထိုးထွင်း၏တိနိုင်လက်တတ်ဤယမဘုံဆိုတဲ့အကြောင်းဒီနဘုံဆိုတဲ့အကြောင်းဒီနုဘုံဆိုတဲ့အကြောင်းဒီဘေသူကထိုးထွင်းပြီးတော့တိနိုင်ကြတယ်လေတဲ့သာရဝနှလုံးပြောပြောင်းတော်ကောင်းပေါင်းတို့သူတိတိတံကောင်းစွာဟောကြားအပ်တော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ကောင်းစွာဟောကြားအပ်တော်ဓမ္မဗဒံဘောရိပက္ခိယတရား39ပါးဒီလိုတရားတို့ကိုကုသလောမိမာကျွမ်းကျင်တော်ပန်းသေးသည်ပန်းပြီးတဲ့ပန်းတဲ့ဟာပုပ္ပံပန်းကိုဝိသနာတော်ဤဝါရွေးချယ်စီစဉ်တကယ်သို့ကောအဘေသူဒီပစိတ္တိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်ဤပန်းတီကုန်းတဲ့ပန်းတီဟာအကုန်ပန်းတီတန်ဂျူလေးနဲ့ပန်းလေးတွေဒီကုန်းတဲ့ပန်းတဲ့ဟာတည်တည်ချာချာပန်းလေးတွေဒီကုန်းတယ်လို့ရွေးချယ်စီကုန်းတယ်လို့မင်းတို့တွေဉာဏ်နဲ့ဘောဓိပက္ခိယတရားဒီဟုသော38ပါးဒီဟုသောဒီတရားကိုဉာဏ်နဲ့ရွေးချယ်စီကုံးထားသလားဘယ်လူတွေစီကုံးထားသလဲလို့ဒီလိုမိခွန်းလေးနဲ့တရားလေးဟောလိုက်မိခွန်းရဲ့အဖြစ်ဖြစ်တဲ့တရားကဒုတိယကာလဒီကောပဒဝေဝိသေတတယမလောကေသံဘန္တတေဝကံဒီကောဓမ္မပရံသူတေတိတကုသလောပုပ္ပံမိဝပိစေတတိမိခွန်းရံတော်များဥစ္စသာတို့သာရဝေနှလုံးပြောပြောင်းဟိုဆရာလေးအပေါင်းတို့သာရဝေနှလုံးပြောပြောင်းဟိုယံတော်အပေါင်းတို့သာရဝေနှလုံးပြောပြောင်းဟိုသူတော်ကောင်းအပေါင်းတို့တေခုံခုနှစ်ယောက်သောတေကံပုဂ္ဂိုလ်ဒီပဒဝေဤအတဘောဒီဟုသောမြေကြီးကိုဝိသတ္တိရွေးချယ်စီစစ်တတ်ဘယ်သူကခန္ဓာကိုယ်ဒီဟုသောအတဘောကိုရွေးချယ်စီစစ်နိုင်တာလဲဆိုရင်တေခါပုဂ္ဂိုလ်ခုနှစ်ယောက်ကရွေးချယ်စီစစ်နိုင်တယ်တဲ့နောက်ယမလောကေသာအပင်လေးပါးဒီဟုသောယမလောကကို၎င်းသတ္တေဝကနတ်တေတကောသောဤမံမနုဿလောကဤမနုဿလူဘုံလူလောကကို၎င်းတေကောတိကဘုံကို9ယောက်ဒီဝိသတ္တိထိုးထွင်းရင်ဤလက်တံလူဘုံနတ်ဘုံယမဘုံဆိုတဲ့အရာတွေကိုတိကဘုံကို9ယောက်ကတော့ထိုးထွင်းပြီးတော့သိမယ်သူတို့တွေပဲအဲ့နေရာကျွမ်းကျင်စွာနဲ့သွားကြလာကြနိုင်မယ်ကုသလောနေမသောပန္နေတိပုပ္ပံဘံကဝိသတ္တိဧဝရွေးချယ်စစ်စစ်တကဲ့သို့ဧဝတသာပမာထာယောတုအတုသာလယံဒီမှာကျွမ်းကျင်တဲ့ပန္နေကပန်းကုန်လေးတကိုလိမ့်လိမ့်မမနဲ့လှလှပပနဲ့ဒီကုန်းတလူအဲ့ဒီဤသူပဲဒီကောတိကပုဂ္ဂိုလ်ခုနှစ်ယောက်ဒီသူတေတိတံကောင်းစွာဟောကြားအပ်သောသောဗျာရှင်ကိုရောမြတ်ကောင်းဆောင်ဟောကြားတဲ့ဗောဓိပက္ခိယ39ပါးဒီတရားတော်ကို
အနှစ်ချုပ်လိုက်တော့စောစောကဘက်ကင်၈ပါးဘုံ၅ပါးအဲ့ဒါကြီးအနှစ်ချုပ်လိုက်လို့ရှိရင်သီလသမာဓိပညာဒါပဲရှိတော့အဲ့ဒီသီလသမာဓိပညာအချင်းမြတ်ဒီကိုတဏှာပြင်ဓမ္မပရနိဗ္ဗာန်အကြောင်းပြသောတရားတို့ကိုပစိတ္တိထိုးထွင်းရင်သီလတန်ဤဒီသောဘဂဝါဘုရားအကြောင်းဆိုတကုတ်ကုန်နေပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီတရားတွေကိုကောင်းစွာထိုးထွင်းရင်သိမယ်မိတို့ပြောလုံးကြွယ်လို့ခေါ်ရင်းနဲ့အရိယံတော်ဒီကခန္ဓာဉာဏ်စိုက်ပြီးတော့ကြည့်လိုက်တဲ့အခါမှာတခါတည်းဘာဖြစ်သလဲဆိုရင်ပရိသင်္မိတာပတ္တနေတကဝရဟန္တာဖြစ်ကုန်ပြီအဲ့ဒီ900ဘာဖြစ်သလဲရည်ကြီးအကြောင်းမြင်းတဲ့ရဟန္တာ900ဒီကာရနာပြီးတော့ရဟန္တာဖြစ်တယ်တို့ဆရာလေးများလေးရည်ကြီးအကြောင်းမြင်းကြရင်လည်းမြည်ကြီးလူဖို့ပြောကြရင်လည်းသူများတွေလူလာကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်တဲ့အကြောင်းပြောကြရင်လည်းဒီကာရာဒီတရားလေးစင်ကြီးပြီးတော့တရားအသိပြည်တွတ်တက်ပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စကွာပြီးတော့သတ္တဗံဆင်းအောင်ရရင်ဟောမြတ်ဝန္တာဖြစ်စရာပို့ပြီးတော့မကောင်းလားကောင်းလားတက်နေတဲ့များလောက်ကြကိုကြိုက်တာကိုလို့ကိုလို့တာကိုရကိုရတာကိုယူရမှာဟုတ်အဲ့တော့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကဒီတရားလေးဟောပြတော့လေအဲ့ဒီယဟန်တော်ဒီကာလေးသတ္တဗံဖြစ်တယ်မြတ်စွာဘုရားစရိတ်ဇယက်ကိုကြည့်လိုက်သူရဲ့ဇေယျနဲ့ညီညွတ်တယ်ဆိုရင်လက်သမားနဲ့လက်သမားနဲ့တင်းလျော်တဲ့ဇေယျလက်သမားနဲ့လက်သမားနဲ့တင်းလျော်တဲ့ဇေယျဒီဇေယျကြည့်ပြီးတော့ပန်းတယ်လေပန်းတယ်နဲ့တင်းလျော်တဲ့ဇေယျခြောက်ကြည့်ပြီးတော့ညီကြီးလှုပ်တဲ့သူကိုလည်းညီကြီးလှုပ်တဲ့သူနဲ့တင်းလျော်တဲ့ဇေယျကိုကြည့်ပြီးတော့တရားဟောလိုက်နော်သစ္စာလေးပါးတရားပြလိုက်ဆိုတော့ကာရလိရဲ့အသေးပေကအဘယ်သူဒီဤခန္ဓာကိုအတဘောကိုရွေးချယ်နိုင်နိုင်တတ်နည်းအပေဘုံတို့၎င်းနတ်တဲ့တကွာသောလူဘုံတို့၎င်းရွေးချယ်နိုင်တဲ့တည်းကျွဲ့ကျင်လိမ်မာသောပန်းတည်သည့်ပန်းကုန်းကိုရွေးချယ်တကဲ့သို့အဘေသူသည်ကောင်းစွာဟောကြားအပ်သောဤတရားတို့ကိုရွေးချယ်နိုင်တဲ့တည်းလို့မိကုန်လေးပြီးလိုက်တာပရမတ်တကဒုတိယတကလာကဘုရားရှင်ကျမ်းပြတာတိခပုဂ္ဂိုလ်သည်တိခကျင့်စဲဖြစ်တဲ့တို့ဆရာလေးတွေဆိုတာကျင့်စဲပဲတန်ဃာတော်တွေဆိုကျင့်စဲပဲယောဂီတွေဆိုကျင့်စဲပဲကျင့်စဲဆိုတာသောတာပန်တကရာကအနာဂတ်လောက်ထိတာကျင့်စဲဖို့ဉာဏ်သာကျတော့ကျင့်ပြီးသွားပြီထက်ကျင့်စရာမလိုတော့ဘူးနော်တိတ်ကကျင့်စဲဖြစ်တဲ့တိတ်ကပုဂ္ဂိုလ်ဒီအာတဘောကိုရွေးချယ်နိုင်တဲ့တန်ဒီခန္ဓာကိုယ်ကြီးရွေးချယ်နိုင်တယ်တဲ့အထက်ရောက်ရွေးချယ်နိုင်တယ်နော်အေးဒီခန္ဓာကိုယ်ကြီးအောက်သွားခြင်းနဲ့ဆိုရင်လည်းအောက်ရောက်အောင်တို့ရရပို့နိုင်တယ်လေနော်အပေဘုံတို့၎င်းတက်တဲ့ဘောသောလူဘုံတို့၎င်းရွေးချယ်နိုင်တယ်တို့ပဲအရာကိုရွေးချယ်မလဲပဲအရာကိုကြိုက်တယ်ဒုဗုံကြရင်ဒုဗုံရွေးချယ်ဖို့နတ်ဘုံကြရင်နတ်ဘုံရွေးချယ်ဖို့အပေကြရင်အပေရွေးချယ်ဖို့ဒီထက်မြင့်မြတ်တဲ့နိဗ္ဗာန်ချမ်းသာကြအောင်တန်အောင်ကြရင်နိဗ္ဗာန်ချမ်းသာတန်အောင်ရသေးတဲ့အရာကိုရွေးချယ်ဖို့ကျွတ်ကျင်လိမ်မာသောပန်းတယ်ဒီပန်းများကိုရွေးချယ်တဲ့ကဲ့သို့တိခပုဂ္ဂိုလ်သည်ကောင်းစွာဟောအပ်သောဣတိယတော်ကိုရွေးချယ်နိုင်လက်တန်းကောင်းစွာဟောထားတဲ့ဣတိယကိုတိခပုဂ္ဂိုလ်တွေကတော့ရွေးချယ်နိုင်တယ်တို့အယွေးမှားကြခြင်းနဲ့ဟိအယွေမာရင်တောက်လျှောက်တဏ္ဍာလုံးမှားပါတော့အယွေမမားစီနဲ့တရားမမားကြစီနဲ့တဲ့နဲ့တဲ့ကြည်ညာအဲ့ဒီတရားကလာဟောတော့အဲ့ဒီယဟန်တော်ဒီ900တခါလေသစ္စာလေးပါသိမြင်ပြီးတော့ဘာဖြစ်သွားလဲယဟန်တော်ဖြစ်တယ်တတ္တဝရီယမိမိရဲ့ဘောကိုမိမိရွေးချယ်နိုင်ကြတယ်တဲ့ဘယ်သူမှဆိုကိုယ့်ဘောကိုမရွေးချယ်နိုင်မှရွေးချယ်နိုင်လားစိရတဲ့ဘောကိုလည်းကိုယ်ပဲရွေးတယ်ချမ်းသာတဲ့ဘောကိုလည်းကိုယ်ပဲရွေးတယ်ရင်းမြတ်တဲ့ဘဝကိုလည်းကိုယ်ပဲရွေးတာလိမ့်ကြတဲ့ဘဝကိုလည်းကိုယ်ပဲရွေးတာအခုဆရာလေးတွေကရုံတုံးထားတယ်သင်္ကန်းဝတ်ထားတယ်ဆိုတော့ရင်းမြတ်တဲ့ဘဝကိုကိုယ်ကိုယ်တိုင်ရွေးထားတာမဟုတ်လားဟုတ်လားဦးစင်းဆိုတော့သင်္ကန်းလေးဝတ်ထားတယ်ရင်းမြတ်တဲ့ဘဝကိုယ်ကိုယ်ရွေးထားတာခုနေဦးစင်းသင်္ကန်းချုပ်ပြီးလူထွက်ကြည့်ပါရင်းမြတ်တဲ့ဘဝရပါအောင်လားကိုယ်ကိုယ်တိုင်ပဲဒီဘဝကိုရွေးလိုက်တာမဟုတ်လားဟုတ်လားဆရာလေးတွေသင်္ကန်းဝတ်နဲ့နေတယ်ဆိုတော့ရင်းမြတ်တဲ့ဘဝကိုရွေးချယ်ပြီးတာမဖြစ်ဘူးလားဖြစ်လားခုနေသင်္ကန်းချုပ်ကြည့်လူထွက်ကြည့်ဘယ်သူကရှိခိုးမလဲဘုရားဆရာလေးလောကမှာကတ်ချင်လို့ပါဆိုပြီးတော့လောကမှာလာကတ်တဲ့သူရှိပါအောင်မလားမြင့်မြတ်တဲ့ဘဝကိုလည်းကိုယ်ပဲရွေးချယ်နော်မြင့်မြတ်မှုမရှိတဲ့ဘဝကိုလည်းကိုယ်ပဲရွေးချယ်လူဘဝဆိုတာလည်းကိုယ်ပဲရွေးချယ်နတ်ဘဝဆိုတာလည်းကိုယ်ပဲရွေးချယ်ဓမ္မဘဝဆိုတာလည်းကိုယ်ပဲရွေးချယ်တာတိရစ္ဆာန်ဘဝဆိုတာလည်းကိုယ်ပဲရွေးချယ်တာကိုယ့်ရဲ့ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်ကရွေးချယ်ခဲ့တာနော်ကောင်းတဲ့စိတ်ထားရင်မြင့်မြတ်တဲ့ဘဝရမယ်မကောင်းတဲ့စိတ်ထားရင်မြင့်မြတ်တဲ့ဘဝကိုမညာနိုင်ဘူးသူရကိုယ့်ကိုရွေးချယ်နိုင်စွမ်းရှိသူတော်ကလာရောက်ပြီးတော့ရွေးချယ်နိုင်ရတာမဟုတ်ဘူးတဲ့မိမိတို့ရဲ့ဘဝဟုတ်ပြီးမိမိတို့ရဲ့အတ္တဘောပင်ဖြစ်တယ်တဲ့ဒါကြောင့်ငရဲ့ဘဝကိုရွေးချယ်ရင်ငရဲ့အတ္တဘောကိုရမယ်တိရစ္ဆာန်ဘဝကိုရွေးချယ်ခြင်းလို့ရှိရင်တိရစ္ဆာန်အတ္တဘောကိုရမယ်
နဘောယွချင်းနဲ့အတဘောခန္ဓာကိုရမယ်လူဘောယွချင်းလူရဲ့ခန္ဓာဘောခန္ဓာကိုရမယ်ဂျမဘောဘောယွချင်းဂျမကြီးရဲ့ဂျမရဲ့ခန္ဓာကိုအတဘောရမယ်တဲ့အကယ်၍ဘေဘဝကိုဘဝကိုလွတ်မြောက်ရာနိဗ္ဗာန်ယွချင်းရင်တော့နိဗ္ဗာန်ကိုဘယ်သူမှစုံမြောက်လိုက်ရဘူးကိုယွချင်းတယ်လမ်းအတိုင်းတို့ရရှောက်ကြရမှာရကြရမှာနော် မိမိတို့ကြိုက်တယ်လို့မိမိတို့ရွေးချယ်နိုင်ခွင့်ရှိတဲ့ပြည့်မိမိတို့ဒီလွတ်လပ်ရေးစစ်စစ်ကိုရကြတယ်ဖြစ်တယ်တဲ့လွတ်လပ်လပ်ရွေးချယ်ကြပြီမြင့်မြင့်ချင်တယ်ဆိုရင်တော့ကျက်တိုင်း၁၆ပေါ်တော်မှာသက္ကရာကစသည်ဖြစ်အောင်ဘယ်သူမဆိုးခေါ်လေးအကုန်လုံးပေါ့မြင့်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 ဘဝရကြတယ်ဆို၁၆မြင့်မြင့်မြင့်မဟုတ်ဆိုရင်တော့ပြန်စင်းပေါ့မြင့်မြင့်တဲ့ဘဝရကြတယ်ဆက်
ုလူတွေတဲ့မြတ်စွာဘုရားရှင်ဟောသလိုဆရာကြီးမရှိအောင်လဲတရားရေးတယ်ဆရာကြီးမရှိအောင်ရေးတယ်ကိုသိကြတယ်ဘဝကိုမှန်မှန်ကန်ကန်ယူချစ်တတ်ဖို့လိုတယ်တဲ့တို့ရသူများအားပဲယူချစ်ပေးသလိုလူစည်ရတယ်စည်ရတဲ့ဘဝရတယ်ချွတ်တဲ့ဘဝရတယ်အစဉ်မပြေတဲ့ဘဝတွေရတယ်ကိုသူများအားပဲယူချစ်ပေးသလိုလူပါလို့မှန်တယ်ကဲအဲ့ဒီဘဝရအောင်ဘယ်သူယူချစ်ရလဲဆိုတော့ကိုကိုယ်တိုင်ပဲယူချစ်ခဲ့တာကိုကိုယ်တိုင်ပဲလုပ်ခဲ့တာချမ်းသာတဲ့ဘဝရနေတဲ့သူတွေကလည်းသူတို့ကိုယ်တိုင်ပဲယူချစ်ခဲ့တာသူတို့ကိုယ်တိုင်ပဲကြိုးစားခဲ့စည်ရတဲ့ဘဝယူချင်ပြီလို့ယူချင်မှားသွားပြီဆိုရင်တဲ့မှားရဲ့ဉာဏ်ကိုဘယ်သူခံမလဲဆိုရင်ကိုကိုယ်တိုင်ပဲခံရမှာမြန်မာစကားရှိတယ်ဘယ်သူမပြူမိမိဘူးတဲ့အဲ့ဒါကောင်းတာတွေပြုဖို့လိုတယ်ယူချစ်တတ်ကြပါစေပန်းတရားတန်းကောင်းဒီကောင်းတဲ့အခါမှာမိမိကြိုက်တဲ့ပန်းများကိုယူချစ်ဒီကောင်းသလိုပန်းအကောင်းများကိုဒီကောင်းသလိုပန်းမကောင်းတာတွေကိုဖယ်ထုတ်သလိုကောင်းတဲ့ဘဝတွေကိုတတ်တဲ့များယူချစ်နိုင်စွမ်းရှိဖို့လိုတယ်အဲ့လိုပဲသန္တရာကြီးသွားနေတဲ့ဒီတိုင်းသန္တရာကြီးသွားတဲ့အခါမှာလေအထက်မြင့်တဲ့ဘဝတွေကိုပဲယူချစ်နိုင်စွမ်းရှိဖို့လိုတယ်အောင့်နှိမ့်ကြတဲ့ဘဝတွေကိုမယူချစ်တတ်ဖို့လိုတယ်ရတော့ဖြစ်တော့ဘယ်လိုမဆိုဟိုကောင်းတဲ့မြင့်တဲ့ဘဝပဲယူချင်ကြတာပဲလေယူချစ်ချင်တာပဲဒါပေမဲ့လုတ်တဲ့အလုတ်ကကောင်းတဲ့မြင့်တဲ့လုတ်ရမဟုတ်ဘူးဆိုရင်ကောင်းတဲ့မြင့်တဲ့ဘဝကိုယူချစ်ရရောက်ပါမလားမရောက်တော့လောကမှာအတ္တသမံပင်မနဲ့ဒီမိမိကိုယ်ကိုချစ်ဆုံးမဲ့နော်မိမိကိုယ်ကိုချစ်ဆုံးမဲ့မိမိကိုယ်ကိုချစ်တဲ့ဆိုပြီးတော့မြင့်မြတ်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုပြီးတော့ချမ်းသာတဲ့ဤနဲ့ချမ်းသာတဲ့နံချမ်းသာတဲ့အနေထားကိုယူချစ်ပဲနဲ့စင်ရတဲ့အစဉ်မပြေတဲ့အနေထားတွေသွားယူချစ်ပြီးရင်လည်းဘယ်သူမပြုမိမိမှုပဲကိုလုတ်ခဲ့တဲ့နံဘဝဆိုတာကိုယ့်ရဲ့စိတ်စေတနာအတိုင်းကျူးပြီးတာကိုဘဝဆိုတာဘယ်လိုတိုင်းကျူးပြီးလဲကိုယ့်ရဲ့စိတ်အတိုင်းကျူးပြီးတာစိတ်ကောင်းထားရင်ကျူးပြီးကောင်းမှာစိတ်ကောင်းမထားရင်အကျိုးပြီးမကောင်းနော်အဲ့ဒါကမ္မပစ္စယောမှာပါတယ်ကမ္မပစ္စယောတိဆိုကြပါဦးဒီတိုင်းဆိုနေတယ်ကမ္မပစ္စယောတိကုသလကုသလကမ္မဝိပါကနာခန္ဓာနံကတ္တတာသဥပါနံကမ္မပစ္စယနာပစ္စယောကောင်းတာမကောင်းတာကုသလကမ္မကောင်းတဲ့ကမ္မမကောင်းတဲ့ကမ္မဆိုတာသူများလောက်တာမဟုတ်ပါကိုယ်ကိုယ်တိုင်လောက်တာကောင်းတဲ့ကမ္မလို့ရင်ကောင်းကျိုးပေးမှာမကောင်းတဲ့ကမ္မလို့ရင်မကောင်းကျိုးပေးမှာပြီးတော့စေရနာသံယောတကနာဓမ္မနာတသဘောဒနာသင်္ဇရူပနာကမ္မပစ္စယနာပစ္စယောဘဝဆိုတာကိုယ့်ရဲ့စိတ်စေရနာတိုင်းကျိုးပေးတာစိတ်စေရနာကောင်းရင်ကျိုးပေးကောင်းစိတ်စေရနာညံ့ရင်ကျိုးပေးညံ့စိတ်စေရနာမကောင်းရင်ကျိုးပေးမကောင်းနော်ကိုယ့်ရဲ့စိတ်အတိုင်းဘဝရှင်ဟတ်တိရစ္ဆာန်ဘဝဘယ်လိုမဆိုဘူးလို့မပြောချင်ဒါပေမဲ့သူစိတ်စေရနာကတိရစ္ဆာန်ဖြစ်စေတဲ့စိတ်စေရနာထားခင်တိရစ္ဆာန်ဖြစ်မှာပဲနော်သူဖြစ်စေတဲ့စိတ်စေရနာထားခင်သူဖြစ်မှာပဲသူဖြစ်တာတော့မှစည်ရတဲ့စိတ်စေရနာထားခင်စည်ရတဲ့ဘဝရမှာပဲချမ်းသာတဲ့စိတ်စေရနာထားခင်ချမ်းသာတဲ့ဘဝရမှာကိုယ့်ရဲ့စိတ်အတိုင်းကျိုးပေးတယ်နော်တချို့တိရစ္ဆာန်ဖြစ်နေပေမဲ့ချမ်းသာတာရှိတဲ့တိရစ္ဆာန်ရှိတယ်လေတချို့လူဖြစ်နေပေမဲ့စဉ်းစားရနေရတဲ့လူတွေရှိတယ်နော်တချို့တိရစ္ဆာန်လေးတွေအိုးချမ်းသာတာစားရတယ်ချမ်းသာတာအိပ်ရတယ်ချမ်းသာနေရတယ်နော်သူစိတ်စေရနာညံ့တဲ့အခါမှာတိရစ္ဆာန်ဖြစ်တယ်ဒါပေမဲ့ကောင်းတဲ့အခါကျောင်းသူကကောင်းတဲ့အကျိုးပေးတခါတခါစိတ်လူဖြစ်တယ်စိတ်စေရနာကောင်းလို့လူဖြစ်တယ်စိတ်စေရနာအညံ့ကြောင့်စဉ်းစားရရှိရတတ်တယ်ညံ့စိတ်စေရနာကောင်းလို့လူဖြစ်တယ်စိတ်စေရနာကောင်းလို့ချမ်းသာတာပြည့်ပြည့်စုံစုံနေရတဲ့လူတွေညံ့စွာရှိတယ်ဘဝဆိုတာကိုယ့်ရဲ့စိတ်စေရနာအတိုင်းဖြစ်တာဒီတဲ့ကောင်းခြင်းရင်ဒီတဲ့ချမ်းသာခြင်းဒီတဲ့စင်ပြေခြင်းရင်ကိုယ့်ရဲ့စိတ်စေရနာကိုကောင်းကောင်းမွန်မွန်ထားရမှာလားမကောင်းသဖြင့်ထားရမှာလား
ကောင်းကောင်းမထားကြလူပဲဖြစ်ဖြစ်ရံပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်လူသားပဲဖြစ်ဖြစ်ဒီဘဝနတ်ဘဝကောင်းတဲ့ဘဝရကြတယ်ဆိုရင်စိစေရနာကောင်းကောင်းထားမိမိရဲ့အတဘောရွေးချင်တဲ့နေရာမှာအရွေးချင်မှန်းကိုသိပြီးတော့မလို့လားလို့လားလို့တယ်နော်အမြင်များတော့မတူအကျဉ်းအဖြစ်အမြင်၃မျိုးရှိတယ်တဲ့အမြင်ဘယ်နှမျိုးလဲသောသောတရားကာရလေးတော့မြတ်စွာဘုရားဟောလာတဲ့အထက်မှာပါတယ်နော်အမြင်၃မျိုးအမြင်ဘယ်နှမျိုးလဲနံပါတ်၁ပပင်စအမြင်နံပါတ်၁ဗာမြင်တယ်လေနံပါတ်၂ညမဝိဟာရအမြင်နံပါတ်၁ကပါတယ်လေနံပါတ်၃ကမဲ့ပင်အမြင်နံပါတ်၃ကပါတယ်လေပပင်စအမြင်ရဲ့ညမဝိဟာရအမြင်ရဲ့မဲ့ပင်အမြင်အမြင်ဘယ်နှမျိုးလဲသုံးမျိုးနံပါတ်၁ပပိစအမြင်ဆိုတာပပိစတရား၃ပါးရှိတယ်လေတဏှာရဲ့မာနရဲ့ဒိဋ္ဌိတဏှာမာနဒိဋ္ဌိ၃ပါးကိုဘာတရားလို့ခေါ်လဲပပိစတရား၃ပါးသံသရာချက်ထွင်တတ်လို့ပပိစတရားသံသရာချက်ထွင်တတ်လို့ဘာတရားလဲလေသံသရာချက်ထွင်တတ်လို့ပပိစတရားတဏှာအမြင်မာနအမြင်ဒိဋ္ဌိအမြင်နဲ့မြင်တာကိုပပိစအမြင်လို့ခေါ်တယ်လောကကိုတဏှာအမြင်နဲ့ကြည့်တဲ့အခါမိမိရဲ့အကျိုးစီးပွားကိုပထမတန်းမှာထားကိုယ့်အတွက်ပဲကြည့်တယ်သူများအတွက်မကြည့်ဘူးအဲ့ဒါတဏှာအမြင်ပဲနော်နောက်မာနအမြင်ပဲကြည့်တဲ့အခါကျတော့နေရာတကာမှာငါလို့ကြည့်နေတတ်တယ်အဲ့ဒါမာနအမြင်ဒိဋ္ဌိအမြင်နဲ့ကြည့်တဲ့အခါကျတော့ငါလို့မှဖြစ်တာငါလို့တော့ပဲကောင်းတယ်ငါချက်တဲ့သမီးဟင်းပဲကောင်းတယ်ငါပြင်တာပဲလှတယ်သူများပြင်တာမလှဘူးငါမှငါဆိုတော့ဖြစ်တတ်တယ်ဒါကြောင့်ငါ့ကိုမချစ်ပါနဲ့ဆိုတဲ့စကားလုံးလေးတစ်လုံးရှိတယ်နော်ပမာမအများကြီးသုံးတယ်ငါ့ကိုမချစ်ပါနဲ့ဆိုတာတဏ္ဏငါဒိဋ္ဌိငါမာနငါအဲ့ဒီငါ့ကိုမချစ်ခိုင်းတာနော်တဏ္ဏမာနဒိဋ္ဌိနဲ့မြင်တာကိုပပင်စအမြင်တို့ဒီအမြင်တွေနဲ့ကုလူစင်တွေသူသူကိုယ်ကိုမကြည့်တတ်ဘူးလားကြည့်တတ်လားအဲ့ဒီအမြင်သုံးမျိုးနဲ့ကြည့်ခြင်းကိုပပင်စအမြင်လို့ခေါ်တယ်တဲ့ပပင်စအမြင်ဒီမှန်သောအမြင်ဟုတ်ရဲ့လားမှန်တော့အမြင်မဟုတ်ဘူးတဏှာမာနတွေဖြစ်နေကြတာဟုတ်ဒါကြောင့်မိမိရဲ့ဘောကိုပပိစအမြင်နဲ့ရွေးချင်မယ်ဆိုလို့ရှိရင်ဘယ်ရောက်နိုင်လဲဆိုတဏှာမာနတိတိဆိုတာအပေါ်ဆွဲတင်တာလားအောက်ဆွဲချတာလားအောက်ဆွဲချတာဖြစ်တဲ့အတွက်အပေလေးဘုံကိုရောက်နိုင်တယ်ဘယ်သူရွေးချင်လာလဲဆိုရင်ကိုယ်ကပဲရွေးချင်လိုက်ကိုယ့်ရဲ့ဘာရွေးချင်လာလဲဆိုရင်ကိုယ့်ရဲ့တဏှာရယ်ကိုယ့်ရဲ့ဒိဋ္ဌိရယ်ကိုယ့်ရဲ့မာနရယ်ကိုယ်ကိုယ်တိုင်းပဲရွေးချင်လိုက်ဒါပထမအမြင်နော်ပပိစအမြင်နောက်နံပါတ်2ကမြတ်ဝိဟာရအမြင်တပတ်နှစ်ကပါအမြင်နဲ့လေမြတ်ဝိဟာရအမြင်ဦးဇင်းပြောလိုက်တာအမြင်ဘယ်နှမျိုးလဲပပိဇံအမြင်ရဲ့နောက်တပတ်နှစ်ကမြတ်ဝိဟာရအမြင်မြတ်ဝိဟာရအမြင်ဆိုတာမြတ်မစုအမြင်လို့ပြောတာမြတ်မစုတရားဘယ်နှပါးရှိတယ်လဲ၄ပါးမေတ္တာကရုဏာမုဒိတာဥပက္ခအဲ့ဒီမြတ်မစုတရား၄ပါးနဲ့မြင်တာကိုမြတ်ဝိဟာရအမြင်တဲ့မေတ္တာအမြင်နဲ့ကရုဏာမေတ္တာကရုဏာမုဒိတာဥပက္ခဒီလိုအမြင်နဲ့ကြည့်တယ်။လောကကိုမေတ္တာအမြင်နဲ့ကြည့်တဲ့အခါအရာအလုံးချစ်စရာတွေကြီးပဲ။နော်။ငယ်တဲ့သူလည်းချစ်စရာ၊ကြီးတဲ့သူလည်းချစ်စရာ။နော်။အရွယ်အလယ်နဲ့ဖြစ်တဲ့သူလည်းချစ်စရာပဲ။တရိစ္ဆာန်ကြီးတွေလည်းချစ်စရာ။အိုးအကွေးလေးတွေချစ်စရာကောင်းအောင်လား။အိုးငါလေးတွေချစ်စရာကောင်းအောင်လား။အိုးငယ်ကလေးတွေချစ်စရာကောင်းအောင်လား။မေတ္တာနဲ့ကြည့်တာပေါ့။မေတ္တာရဲ့ဆင်ရဲ့ဘက်ကဒေါသကို။ဒေါသနဲ့ကြည့်တော့ဒီကောင်မလေးအမြင်ကပ်ဖို့ကောင်းဒီကောင်လေးအမြင်ကပ်ဖို့ကောင်းဘာမြင်နေကြည့်တယ်လဲဆိုတော့ဒေါသအမြင်နဲ့အဲ့ဒါဆိုတော့သို့သောပြောလိုက်တာပပိစံအမြင်ရဲ့နံပါတ်1နော်ဒေါသနံပါတ်1ကမြမဝိဟာရအမြင်မြမဝိဟာရအမြင်မေတ္တာအမြင်နဲ့ကြည့်တော့အရာအလုံးဟာချစ်စရာကြီးကြီးပဲမြင်နေတယ်ကရုဏာအမြင်နဲ့ကြည့်လိုက်တော့အရာအလုံးဟာတနာစရာကြီးကြီးပဲမြင်နေတယ်ရသော်ရရှိကိုရမြတ်ကြီးကမဟာကရုဏာတော်သူတတ္တဝါတွေတနာတော်ပေါ့ဒုက္ခဖြစ်မှဆိုးလို့နော်စီရင်မဆူးလို့အပေရောက်မှဆူးလို့ကရုဏာတော်ကြီးနဲ့ဆုံးမတာလေ25ဝါကာလပတ်လုံးဆုံးမလိုက်တာပြိပါတရားသာသမီတွေကိုဒုက္ခမဖြစ်အောင်မစင်းအောင်ချမ်းသာအောင်မျိုးမျိုးဆုံးမတာသွန်သင်တာနိလန်ပေးတာမပြူလားပြူလားလောကရဲ့ပြီးခင်ကြီးလောကရဲ့ဖခင်ကြီးဖြစ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကရုဏာထူးထားတဲ့တတ်တော်အားလုံးပေါ့နံပါတ်1မေတ္တာအမြင်ကရုဏာအမြင်ကရုဏာမြင်ရအလဲအားလုံးမြင်တဲ့အခါတနာကြကောင်းမုဒိတာအမြင်ကမုဒိတာပွားတယ်ဆိုတာဝမ်းမြောက်ကုန်ချင်။နော်၊သူများကောင်းတာတွေ့ဝမ်းမြောက်ကုန်တယ်နော်။ကောင်းတာတွေ့ဝမ်းမြောက်ကုန်။ဥပက္ခအမြင်ကြတော့လူသားအလုံးအတူတူကြီးပဲဆိုပြီးတော့ဓာတ်ကြီးတွေထားတာဥပက္ခ။တို့ရ
လူတယောက်နဲ့တယောက်မေတ္တာထားဖို့လွယ်တယ်နော်မေတ္တာထားဖို့လွယ်တယ်မေတ္တာချက်ပို့ပြီးတော့ခက်တာမေတ္တာကြောင့်ပါစေဆန္ဒပါစေစိတ်ကပါနေဖြစ်စဉ်ပါနေဖြစ်စဉ်ဒီလိုမေတ္တာပို့လိုက်တာရှိတယ်မေတ္တာတို့ရလိုက်တာရှိတယ်ခက်တော့ခက်တာပါနော်ညမောင်းမိရတာဆိုဒါပေမဲ့မေတ္တာလွယ်တယ်မေတ္တာတဲ့ကရုဏာပို့ခက်တယ်ကရုဏာတနာတာကြတော့မေတ္တာတဲ့ပို့ပြီးတော့ခက်တယ်အဲ့ဒီကရုဏာတဲ့ပို့ခက်တာမုဒိတာပို့ပြီးတော့ခက်မုဒိတာဆိုတော့ဝမ်းမြောက်မုဒိတာဆိုတော့ဘာဖြစ်တာလဲအခုတို့เจ้ามาကိုသာသနာ့မြေမှာတော်ကုသလစာရီတို့တေကလူတွေဦးဝမ်းမြောက်စရာကောင်းအောင်လားနှစ်သက်စရာကောင်းအောင်လားပီတိဖြစ်စရာကောင်းအောင်ဒါဝမ်းမြောက်တဲ့စိတ်တက်ခံရှိတယ်မေတ္တာတက်ခံလည်းရှိတယ်ဟိုမှာဒီနေ့ကောင်းတော့မချုံမာတို့လာပြီးတော့သာသနာ့မြေလူရအောင်ဦးဝမ်းမြောက်စရာကောင်းအောင်လားဒါမေတ္တာကုဏ္ဏကြီးမယ်စီတချို့ကြတော့အဲ့ဒီအမြင်နဲ့မကြည့်နိုင်တဲ့သူကြတော့တမျိုးမြင်တမျိုးမြင်ပြီးတော့ဝမ်းမမြောက်ချင်ဘူးဘယ်သူချမ်းသာနေတယ်ဦးချမ်းသာမှာပေါ့နော်ဘသူအောင်မြင်တယ်ဟိုအောင်မြင်မှာမဟုတ်ဘယ်သူပဲချမ်းသာနော်မေတ္တာဆိုတာကထားဖို့မေတ္တာကရုဏာဥပက္ခမေတ္တာကရုဏာမုဒိတာဥပက္ခဒီမသူတရား၄ပါးခက်တော့ခက်တယ်နော်ဒါပေမဲ့မေတ္တာအဲ့ဒီအချက်မနဲ့နဲ့တွေ့သေးတယ်မေတ္တာပို့တာပါညာမေတ္တာကရုဏာပါဖြစ်တာလေတနာတနာတာကြတော့ဩပိလိတိကျေပိလိတိသတိယပြေသူများတစုံတရားဘဝတစုံတရားဘဝနှိမ့်ဆက်နေတာတွေ့ညှင်းပန်းနေတာတွေ့တနာစရာကောင်းတာတနာတာလေမေတ္တာကရုဏာမုဒိတာဝမ်းမြောက်ဝမ်းမြောက်တာကြတော်တော်ခက်တယ်ကိုနဲ့တန်းတူညီတူဖြစ်တဲ့သူဆိုကြပါစို့သူလက်ဆောင်ဝဲဖြစ်တယ်ကိုလက်ဆောင်ဝဲဖြစ်တယ်နော်သူကကိုလူတွေအပြည့်နဲ့အောင်တယ်ကို့မှာအာရုံလေးပဲစင်တခါတခါဝမ်းမမြောက်ဘူးသူကြတော့ကိုလူနဲ့ဖြစ်တယ်ငါကြတော့ရိုးပဲအောင်တယ်ဒီကြကိုကကြတော့ကိုဆိုသမယောဝမ်းမမြောက်နိုင်တော့နော်မုဒိတာတော်တော်ခက်တယ်စီရောင်တဲ့သူတွေသူများရောင်းကောင်းတယ်ကိုကရောင်းမကောင်းဆိုမုဒိတာမပွားနိုင်ဘူးနော်အိတ္တမစ္ဆေယဝင်ပြီးတော့နှုတ်ရှိဒီကရုဏာနဲ့မုဒိတာကိုကြည့်ကြည့်ကရုဏာဆိုတာတဏှာတာမုဒိတာဆိုတာဝမ်းမြောက်နော်ကရုဏာတဏှာတာကြတော့ကိုကအထက်ကရောက်နေတာကိုကရုဏာတဏှာကြတော့တဏှာတာဆိုတော့ကိုကအထက်ကရောက်နေတော့ကိုကလောက်ရတာလွယ်တယ်အစင်ပြေတယ်ကိုကအထက်ကကိုမုဒိတာဝမ်းမြောက်တာကြတော့ကိုကတခါတခါကုဋေသာသွားတာကိုကဝမ်းမြောက်ရပါလိမ့်အဲ့ဒါကြတော့ကုဋေသာနေတော့ဝမ်းမမြောက်နိုင်ဘူးတဲ့ကိုယ်ထက်တာမနာလို့ဆိုတာမဖြစ်တတ်ဘူးလားဖြစ်တတ်လားနော်သူအတ္တိတာအလူမှာကောသလပိနဲ့တိုင်းလူကြီးသားတွေဝိုင်းပြီးတော့ညှူတာလေသူကဆုံးဘလောက်ကတ်တယ်ဆိုပြင်ရပုံပြီးတော့ကတ်တိုင်းလူကြီးသားတွေကမြေစေကလူတွေဆိုပြင်ရငါဧက20လူပြင်ရဧက20လူတယ်ဆိုလို့ရှိရင်တိုင်းလူကြီးသားတွေကငါဧက30လူမဟာအတ္တိတာအလူတွေသူများလည်းမတူတဲ့လူကြီးတွေသူများပို့ပြီးတော့လူနိုင်နေဆိုဝမ်းမြောက်ဝမ်းသာဖြစ်ပြန်ကိုတော့ဝမ်းမြောက်ဝမ်းသာမဖြစ်ပဲနဲ့မနာလိုလူစိတ်ဖြစ်တယ်သူများပို့ပြီးတော့ကြည်ပွားတယ်သူများပို့ပြီးတော့တရားရအောင်ဓမ္မမစ္စည်းကပို့ဆိုးတယ်သူများတရားလူပြန်ပြန်ရတာဩကောင်းတာသူတရားလူပြန်ပြန်ရသူများတရား10နာရီထိုင်နေတယ်9နာရီထိုင်နေတယ်2နာရီထိုင်နေတယ်3နာရီထိုင်နေတယ်ဝမ်းမြောက်ဝမ်းသာဖြစ်ရမှာပေါ့တရားမထိုင်နေတာလည်းဆိုင်ဩသူတရားထိုင်နေဝမ်းမြောက်စရာကောင်းတာအဲ့ဒါဆိုကုသိုလ်မရောက်လည်းရတယ်ตัวไอ้สิ่งไม่ผิดเนี่ยอ๋อถ่ายในมาพ่อตัวเกยดาโหตัวก็ถูกเกยโลถ่ายในแล้วอ๋อถ่ายอยู่ตัวจี้ดาโหจี้โลถ่ายในตัวนี้อะเต็งจี้ได้ตัวจ้ะแล้วดูอ่ะเกยได้ตัวโหไส้ก็โหปิดดีได้ตื่นอยู่ยีတော့18สกูก็တော့โหปี้ดาวะนี่ดูเงินตบาวะซะตะกะละๆหลูจี้อ่ะเกยได้โหปี้นี่แหละได้ชื่อดาวะตัวอิสสะเตยก็โหดีดาวะเว้ยนะตะชั่วหลูจี้ไปแม้ตะมารีอาเนดาชื่อตะชั่วเกยไปแม้ตะมารีอาก้องดาชื่อได้ญุ๊ญุ๊ป่ะဘာဖြစ်ဖြစ်သူများကောင်းတာဝမ်းမြောက်ဝမ်းသာဖြစ်ပြီလားအဲ့ဒါမုဒိတာနော်သူများကောင်းတာဝမ်းမြောက်ဝမ်းသာမဖြစ်နိုင်တာဟာဒါအဲ့ဒါမရှိရမနာလိုတို့လားဆိုတော့မေတ္တာအမြင်ရယ်ကရုဏာမုဒိတာအမြင်ဥပက္ခအမြင်ရယ်အဲ့ဒီအမြင်ဟာတဲ့နော်ဘယ်လိုဖြစ်နိုင်လဲဆိုရင်အဲ့ဒီအမြင်ကိုရွေးချယ်ရင်ဒီဘဝနတ်ဘဝဇန်ရနဲ့ဇမဘဝရနိုင်တဲ့အမြင်ကိုဘဝမှန်ရွေးချယ်ခြင်းမျိုးဖြစ်တယ်တောင်အမြင်မှန်နဲ့ရွေးချယ်ခြင်းမျိုးတဲ့စောစောကတဏမာနဒိဋ္ဌိနဲ့ရွေးချယ်ခြင်းမျိုးကြတော့အမြင်မှားနဲ့ရွေးချယ်ခြင်းမျိုးမေတ္တာကရုဏာမုဒိတာဥပက္ခအမြင်နဲ့ရွေးချယ်တာကြတော့အမြင်မှန်နဲ့ရွေးချယ်ခြင်းမျိုးနောက်တစ်ခုရွေးချယ်မှုကမက်တင်အမြင်ဘာအမြင်နဲ့လဲတမာဒိဋ္ဌိမှန်မှန်ကန်ကန်မြင်အောင်ကြည့်တမာသင်္ကပ္ပမှန်မှန်ကန်ကန်ကြံစည်တယ်တမာဝါစာမှန်မှန်ကန်ကန်ပြောတယ်သမဂမ္မရသမအဇိဝသမဝါယမသမသိသမသမာတိတော့ထပ်ပြီးတော့အနစ်ချုပ်လိုက်ရင်သီလသမာတိပြည့်နော်အဲ့ဒီအမြင်နဲ့ကြည့်တာကတော့ဝိပဿနာအမြင်နဲ့ကြည့်တာဟုတ်လို့အမြတ်ဆုံးပဲ
ငါမှန်ကြတာလည်းမဖြစ်တော့ဘူးအဲ့ဒီဝိပဿနာဉာဏ်အမြင်နဲ့ကြည့်နိုင်ပြီဆိုလို့ရှိရင်ခန္ဓာပြည့်တဘောယုံနံတဘောဖြစ်ပြည့်တဘောအကုန်လုံးမြင်ပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပြီးတော့သောတာပန်ဖြစ်တက္ကရာကံဖြစ်အနာကံဖြစ်ဉာဏ်နာစိတ်ဖြစ်သွားရင်တော့အကောင်းဆုံးအမြင်ပဲအမြင်ပဲမျိုးလေသုံးမျိုးပပ္ပိသံအမြင်ရဲ့နော်တဏမာနဒိဋ္ဌိနဲ့ကြည့်တာပပ္ပိသံအမြင် မေမြမဝိရာအမြင်နဲ့မေတ္တာကုဏမုဒိတာဥပက္ခနဲ့ကြည်တာနော်မဂ္ဂင်အမြင်တဏ္ဍာမာနတိဟိလို့ခေါ်တဲ့ပပ္ပိသအမြင်မှဒီလူတဲ့တဆင်းမြင်တဲ့မြမဝိရာအမြင်နဲ့ကြည်နိုင်အောင်ကြိုးစားပါသူတဲ့တဆင်းမဂ္ဂင်အမြင်နဲ့ကြည်နိုင်ပြီဆိုရင်တော့တရားတို့ဉာဏ်နဲ့ရတဲ့အဖြစ်ဖြစ်မယ်လို့ပြန်ရှင်းကိုတော့ပြန်ကြည့်ရအဲ့ဒီယဟန်တော်တွေကိုဥစဉ်ခုရှင်းပြတာတဲ့ပူသောလွန်ကဲသ
ဒီနေ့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 ဒ
တရားဒေသနာဖြစ်တယ်ဆိုပြီးတော့ဦးဇင်းတို့ခုဟောလိုက်တဲ့နော်ကြီးကြီးအကြောင်းပြောတဲ့ဉာဏ်တော်900အကြောင်းတရားတော်ကအမှန်ဤကုန်ကပ္ပအဆုံးသတ်တယ်တို့ဒီများသာကြတဲ့တော်ကောင်းများလေတဲ့နိုင်တည်းများပါပင်စာအမြင်ဤလျှော့ပါနော်ဂျမဝိဟာရအမြင်ဤနဲ့ဇက်နဲ့တည်းများမြင်နိုင်အောင်ကြိုးစားပါအထူးသဖြင့်မဲ့ကေအမြင်နဲ့မြင်နိုင်အောင်ကြိုးစားပြီဆိုရင်တော့အထူးမြင့်မြတ်ပြီးတန်ဖိုးရှိပြီတရားလူမြတ်မြတ်ရတဲ့အစဉ်တည်းဖြစ်ပြီလို့ဒီမှာမြတ်စွာဘုရားသတ္တဗ္ဗတဂရကအနာဂံယဟန္တာဒီကြီးပဲအကုန်လုံးဖြစ်အောင်ဟောလိုက်တဲ့ကာတနာပတ်44နဲ့45ဒီတရားသက္ကတာကိုအနေပြီးပြီးတော့များဒီနေ့ညဟောတဲ့တရားဤကုန်းကပ္ပအဆုံးသတ်ကြရအောင်ကောဤမံပထဝီဝိဇိတိယမံလောကိသာဤမံသာဒေဝကံသောဓမ္မပဒသုတေတိတံကုသလောပုဗ္ဗံမိဝပဇိတတိဘေကွေယံတော်များအရှင်သာတို့သာရဝနှလုံးကြောပြောင်းတော်ကောင်းအပေါင်းတို့ကောအပင်သူသည်ပထဝီဤအရဘောတိဟုသောပထဝီတကုဝိဇ္ဇတိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်သည်စိုးစောလို့ရှင်းပြလိုက်လို့ဒီတရားကာရလေးပြန်နားထောင်တာအတိပဲဉာဏ်လုံးနဲ့နည်းနည်းမြင်သွားတယ်လို့ပဲနော်ဘေကွေယံတော်များအရှင်သာတို့သာရဝနှလုံးကြောပြောင်းတော်ကောင်းအပေါင်းတို့ကောဘေသူနိပတဝိဤခန္ဓာကိုအရဘောတိဟုသောပထဝီတတ်ကိုဝိသေတရိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်သည်။ငါတို့ရဲ့ဒီပထဝီကြီးဟာအောင်မြင်အတွက်သာသနာ့ပြည်သူတဲ့ကြီးကိုဆိုလိုတာမျိုးမဟုတ်ပါဘူး။ဒီငါတို့ရဲ့အတ္တဘောတိဟုသောဒီကြီးဟာနော်ဒီကြီးကိုဘယ်လိုရွေးချယ်ဉာဏ်နဲ့ဘယ်လိုရွေးချယ်စီစဉ်နိုင်လက်တတ်လဲတဲ့။ဉာဏ်ဆိုတာဆိုတော့ဉာဏ်ဘယ်လိုမျိုးလဲ။သုံးမျိုးအမြင်ဘယ်နှမျိုးလဲသုံးမျိုးပပိစအမြင်ရယ်ဗာမြင်တော့ကွာဟမ်ဒီမဝိရတာအမြင်ရယ်ဒါတကွာလက်ကိအမြင်ရယ်တော်တိတော်ငယ်တဲ့သူတွေပါတို့ဥကောဝိတာပတ်တတော်ပြောတယ်ဟာတရားဟောတာမဆိုးပါတဲ့ဖွားနေကြီးပဲဆိုတော့ငါရှိရပြောပြီးတော့မေ့တော့နောက်တော့အဲ့ဒါပြန်ဟောပြီးတော့ဒီတပုတ်နေတဲ့ကပတ်ဟောလိုက်တာဒီတော့ငယ်တဲ့သူတွေပါတော့မှတ်မိတာပါတော့ကျင်းကျုံပပိဇာအမြင်ရဲ့နောက်မြမဝိရာရအမြင်ရဲ့မကင်အမြင်ဒီမှာဘုရားရှင်ကောအဘယ်သူစဉ်ပထဝီမြတ်တော်ဒီဟူသောပထဝီခန္ဓာကိုယ်ဒီဟူသောပထဝီတတ်ကိုဝိသေတတိဉာဏ်ဖြင့်ရွေးချယ်စီစဉ်တတ်တဲ့တချို့ပပိဇာအမြင်နဲ့ရွေးချယ်တာဖြစ်တဲ့အတွက်ငရတိစ္ဆန်သိတာသူတကယ်ဆိုတဲ့အနေထားညနေပြီတချို့နော်ဇမဝိဟာရအမြင်နဲ့ရွေးချယ်တာဖြစ်တဲ့အတွက်လူချမ်းသာတန်ချမ်းသာဇမချမ်းသာတွေရနိုင်ကြပြီ။တချို့မဲ့ကင်းအမြင်နဲ့ရွေးချယ်တာဖြစ်တဲ့အတွက်သံဃာဝတ္တုခာကျုပ်ပြီးတော့နိဗ္ဗာန်ချမ်းသာတန်ရုံရကုန်ကြပြီ။ဘိကွေယံတော်များအရှင်သာတို့ကောဘယ်သူဒီပထဝီကတော်တော်ဒီလိုသောပထဝီတတ်ကိုဝိသေတတိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်မည်။ဘိကွေယံတော်များအရှင်သာတို့သာရဝနှလုံးကြောပြောင်းတော်ကောင်းအပေါင်းတို့ယမတော်ကိစ္စအပင်မိဘတိဟုသောယမတော်ကကို၎င်းသတ္တဝကနတ်နေတကွာသောဣမံလောကံဤမနုဿလောကကို၎င်းကောအပင်သူသည်ဝိသေတတိထိုးထွင်း၍ဤနိုင်လက်တတ်ဤကိုရွေးချယ်တဲ့ဉာဏ်မှာလူဘုံရောက်မယ်၊နတ်ဘုံရောက်မယ်၊မြမဘုံရောက်မယ်လို့ဘယ်သူရွေးချယ်နိုင်လဲတဲ့
ကိုယ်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 
ဒီတိတိတံကောင်းစွာမြတ်စွာဘုရားရှင်ကရောမြတ်ကြီးသည်ဟောအပ်သောဓမ္မဗရံဗောဓိပက္ခိယတရားသုံးဆယ်ခုနှစ်ပါးနှင့်သောတရားကိုကုသလောလိမ္မာသောပန္တေတိပုဗ္ဗံပံကိုဝိစီနံတော်ဤဝါယုကျေစိစေတကဲ့သို့ကောဘဲသူသည်ဝိစေတတိဉာဏ်ဖြင့်ယုကျေစိစေလက်တံဤဝိပဿနာဉာဏ်နှင့်ယုကျေစိစေပြီးဆိုရင် ခန္ဓာဝခန္ဓာဒုက္ခဘဝဒုက္ခခန္ဓာဒုက္ခတွေကချုပ်ကုန်ပြီးလုပ်ကုန်ပြီဒါပထမကာရနောက်ဒုတိယကာရမြတ်စွာဘုရားရှင်ကရောမြတ်ကြီးဟောပြီတေကောဘရဝေဝိစေတတိအမှန်လောကေသာယိမန္တတေဝကံတေကောဓမ္မပရံသူရေတိတံကုသလောပုပ္ပမေဝဝိစေတတိကုပုပ္ပမေဝပစေတတိတိဘေကွေယံသောမြာဥစ္စသာတုသာရဝနှလုံးပြောင်းကြောင်းတရောကောင်းအပေါင်းတို့တေကောခုနှစ်ယောက်သောသိခာပုဂ္ဂိုလ်သည် ยานามปัญญะเนปุคคโปเนาะอริยะอริยะปุคคโปชื่อออกเทมายานามปะปะเนาะจันนะปุคคโปคุณยะเตโกติกาปุคคโปดีปะทวินเนี่ยตะวะดิโอตอญีญีโกจินเซจิตะปุคคโปติกขะเลยโยรานะจินเซจิตะเนี่ยดูมันเนี่ยติกขะเลยเนาะยานะဖြစ်တော့ဤဆိုจิปี้ก่อนเนาะเตโกจินเซจิตะติกาปุคคโปคุณยะเนปะทวินเอยะตะวะดิโอตอญีญีโกวิสิตะติยุจิสินเนตะ ယမလောကေသံမေတိဝါဒိဟောယမလောကကောလကောတတိဝကံတဏိရကောသောဤမံဤမနုဿလောကကောလကောမနုဿဆိုတာလူကောင်လူလောကကောပြောတာတေကောအဋ္ဌိတိကဘုဂောကုဏျောတိဝိစေတတိထိုးတွင်ဤလတံကုသလောလိမ္မာသောပန္တိပုဗ္ဗံပံကုဝိစေတတိဧဝံယွေးခြင်းစိစေတကဲ့သို့ဧဝတနာပမာထယောတို့တို့တာလင်တေကောတိကဘုဂောခုနှစ်ယောက်ဤ သူတေသိတံမြတ်စွာဘုရားရှင်ကရောမြတ်ကြီးသည်ကောင်းစွာဟောအပ်သောဓမ္မပရဏိဗ္ဗံယေကြောင့်ပြတ်သောတရားတော်ကိုပစိတ္တတိထိုးထွင်း၍သိလက်တံသိနိုင်ပါပြီ။ဤသည်ဤသို့ဘဂဝါဘုဒ္ဓကြောင့်သောတကုကုံနှင့်ပြည့်စုံမှုတဲ့မြတ်စွာဘုရားရှင်ကရောမြတ်ကြီးကဤမံဓမ္မတေသနာဤဓမ္မပဒပုပ္ပဝံမှာရှိတဲ့ကာရဏဘ 40ခြင်းဟောကြားတော်မူခဲ့ပါပြီတည်းကဲဒုဒ္ဒရောကောင်းနဲ့ပပိစအမြင်တွေတတ်တဲ့မြတ်ရှောတဏမန္တတိတိနဲ့မြင်တဲ့အမြင်နော်မြမဝိရာမြင်လို့ခေါ်တယ်မေတ္တာကုဏမုရိဒအမြင်တွေတတ်တဲ့မြတ်တို့ပို့ပြီးတော့တို့ကမှာကမဂ်ကအမြင်လို့ခေါ်တယ် နောက်သစ္စာလေးပါးတရားကိုသိနိုင်တဲ့ဘက်ကရှိပါအမြင်နဲ့လောကကိုဝါကိုဆုံးသက်မဲ့ကြည့်မယ်ဆိုရင်အဲ့လိုမြင်ကြည့်တဲ့သူတွေဒါနဲ့ရရှိနိုင်တဲ့ရတ္တမရတ္တဘုဒ္ဓဟူသောအရာတွေရပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့ဒီတို့တွေရရှိခံစားနိုင်တဲ့သရောကောင်းတွေဖြစ်နိုင်ကြပါစေကုန်တည်း ကေမေတ္တာဘောဇဝေကလေးဆိုမေတတ္တလောကတုဏ္ဏဓမ္မတိတတ္တလောကတုဏ္ဏဓမ္မတိယဖျာဤတရားစစ်တွင်ယုတင်လေးစားခြင်းအားပိုစေနိဗ္ဗာန်စံမြတ်နိုင်ပါစေလောဘဒေါသမောဟချိန်ဝေ อิมิโตมะจีมาตะลีอิมิโตมะจีมาตะลีนิพพานยังจองตรอกองเตียาติอิมิโตมะจีมาตะลีตะบาจีเตญะท้องปะไนบาสีอิมิโตมะจีมาตะลีกุมเมกะสะวิเวสะตะวะตุมะกายันโตปาลีโนวิกินสาหังวิเวสะตะวะอุสสะตุมะกะโกกะวี ပါဏိနောမြာသောတောင်းတတ္တဝါပေါင်းစွာသောအလူရှင်လူမညာနေတကဝအာလုံသောတရားနာပရိသတ်မြာအာလုံသောသရောကောင်းများတို့ကိုဂုံမေကံအာလုံသောသရောကောင်းများတို့သည်ဂုံမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းမဟုတ်တဲ့ဝိကံမကောင်းတဲ့ဉာဏ်ရုပ်လံသို့အကျဉ်းစိုးကြည့်တို့ကိုဝိပဿနာဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်း
ကိုယ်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 
شان كي مانغو اوزون پيوم پيوم مان مان دو مي گاگو آلون دو ديانا پريدا بان برا گان دو گو ني بان يو جاو كي گان گو گان مو زوا بو سان بي نان يو تيا هوا نيو بيا سو سو مان ني ري اوزين گران گان ني ني بان يو جاو كي گان گو گان زوا لاي دوا نان ده بوگو دي بوي بوي يان گان زوا مدوي بي يا بازي گان ده دي ကဲအနန္တတရာကောင်းမြတ်ဗုဒ္ဓစကားတရားများတို့ချမ်းသူရှင်ကိုစိုက်စီတည်းဆိုသလိုဥစဉ်ကုဟောလိုက်တဲ့ဗုဒ္ဓရဲ့စကားတရားမျိုးတို့များဒီဟာချမ်းသာရသူတွေရဲ့နာမတဆင့်ရှင်ခွင့်တဲ့တဲ့ကိုစိုက်ဝင်ပြီးတော့တရားတို့ဉာဏ်ဉာဏ်ဒီအမြန်ရရှိကြပါစေ။